ဖြစ်လာတယ်ဆိုရင်အဲ့ဒီဘုံဥမ္မာပဲလို့ဖြစ်လာတာနဲ့အဲ့ဒီစိတ်ကုန်လေချက်ချင်းအကောင့်ထဲမှာမြန်မြန်လေးချက်မြန်မြန်လေးပြုတ်ပြီးတော့မြန်မြန်လေးထည့်ခွင့်ကြီးเจ้าကိုမြန်မြန်လေးပို့လိုက်ပါလို့ပြောတာဟုတ်လားပရိသတ်ရဲ့အဘိဓရေဒကလျာဏီဒါနာကောင်းမှုလေးတစ်ခုပြုမဲ့ဆိုရင်မြန်မြန်လေးလုံရပါလားဖြစ်ပြီလေးလုံရပါလားမြန်မြန်လေးလုံပါဒါဆိုရင်ဘယ်တော့မှဥပ္ပဒိလာမစော
ဒီအောင်ကြီးနဲ့ဘုန်းကြီးနဲ့ကြည့်ဘာသူကြည့်မလဲ။ဟမ်။ဒီအောင်ကြီးနဲ့ဘုန်းကြီးနဲ့ကြည့်ဆိုဘာသူကြည့်မလဲ။ဒါရဏယနဲ့ဘုန်းကြီးနဲ့ကြည့်ဆိုရင်ပမာလေးပြောဟိုဘက်ကိုသွားမလားဟိုဘက်ကိုသွားမလားဒီဘက်ကိုလာမလား။ပမာလေးတည်တယ်ဟလား။ဟမ်။ပရိသတ်ညာကြီးသကောင်မှသွားတဲ့ကလေးတွေလည်းရှိတယ်။ညာကြီးသကောင်ပြန်လာတာလည်းရှိတယ်။ဘာဖြစ်လို့လဲဆိုရင်တရားဝဲနဲ့
ทานะปุจจินสิทธิ์ติปอเรติละสัตติจินสิทธิ์ติปอเรภาวนาเตยอัธุจินสิทธิ์ติปอเรทีတော့ทานะကောင်းမှုပြုတော့မယ်လို့စိတ်ထဲမှာပေါ်လာရင်စောစောပြောတယ်လို့ငါတော့ဒီနေ့တော့ဆုံးလေးတော့အကြောင်းပို့ဥမ္မာပဲလို့စိတ်ထဲပေါ်လာရင်မြန်မြန်လေးစီစဉ်ဖို့မလိုအပ်ဘူးလားမြန်လေးကောင်းနေဟုတ်လားစိတ်ထဲမှာအဲ့ဒီလိုပေါ်နေရတာနေပြီးတော့ တခါတခါကျရင်လူပါမယ်လို့စိတ်ကူးရှိနေတဲ့ထဲကနေတရားတရားကပြတ်သွားတာမျိုးမရှိဘူးလားအကြောင်းအကျိုးမငြင်းဥပမာဟင်းအသားလေးကတော့ဝယ်ထားပြီပေါ့ဗျာဟင်းချက်စရာလေးကဝယ်ထားပြီစီရစင်နေမရှိလို့စီသွားရှာအစင်ကမပြေအချုံမုံသွားရှာအစင်ကမပြေဂျင်းတက်တဲ့ကြက်သူမျိုးသွားရှာအစင်ကမပြေတော့စောစောတော့ကတော့ဒီနေ့ဘုန်းကြီးကြောင်းအမိငါတော့ဆုံးချက်ပြီပို့ဥပမာပဲလို့အတက်တရောနဲ့သွားလိုက်တာ အေးဝင်တဲ့အတွက်စီရဲကျက်တော်ရငရုပ်သီးရဟုတ်လားခြင်းရရှာလိုက်တာအစင်မပြေတဲ့ခါကတတ်နိုင်မှုဘုန်းကြီးကြောင်းတော့ဒီနေ့မမိတော့ဘူးဆိုပြီးတော့စိတ်ကပြောင်းသွားတာမရှိဘူးလားရှိတယ်ဒီတော့စိတ်ကိုအမြဲတမ်းထက်တော်တိုင်းငါလူပြင်းအောင်လူမယ်လူပြင်းအောင်လူမယ်ဆိုတဲ့စိတ်မှမထက်သန်ထားရင်မပြတ်သွားဘူးလားပြတ်လားမပြတ်လားလူမယ်လူမယ်စိတ်ကိုမေးတော့မလူပြင်းပဲနဲ့ပျက်စီးသွားခဲ့တဲ့အချ
ခဏဟိုဘက်ဒီဘက်လုံဆွဲရတာမရှိဘူးလားရှိတယ်ဦးစင်းတို့ကလေဗမာနိုင်ငံမှာလည်းနေတော်တော်များများနှောက်အောင်နေခဲ့ပြီနိုင်ငံသားမှာဆိုလည်းနေခဲ့ပြီဆိုတော့သိတယ်အော်တို့ဒေသလူတွေဆင်းရဲလိုက်တာလို့တကယ်ပဲကိုဒေသဆင်းရဲတယ်ဆိုတော့သူများနေရာရောက်မှသိတာဘုန်းကြီးရင်ဖြစ်ရတာအတူတူတော့ပြိဿရင်အောင်ရဒေသမှာဘုန်းကြီးဖြစ်ရင်ငါပြီတိုးလောက်ကိုကိုတိုင်းလေးထည့်ထားရင်ကျောင်းထဲမှာဘိုးတွေဝတ်တာကောင်းတဲ့နေရာဆိုတော့ခရံသီးတို့ပေသီးတို့ဘာသီးညာသီးတို့စရာတွေများများလေးဖြံဖြံစိုက်ထားရင်အာဂန်တို့လာရင်ငါပြီရေကောက်ကြိုပြီးတော့တို့စရာကောင်းကောင်းချင်းကောင်းကောင်းတစ်ခွက်တော့ချက်တို့လွယ်တယ်ကျွတ်တော့ညာဒေသမှာလွယ်ရတာမလွယ်ဘူးဒီတော့လူတွေပိုင်းမှာလည်းပဲမိုးကားရေတောက်နေရာဆိုတော့စားရုံနေရေးကအစင်းသိသိမရှိဘူးဘုံကြီးပိုင်းမှာလည်းသိမရှိဒီတော့ဆင်းရဲတဲ့ဘဝတွေပြန်တွေးလိုက်တဲ့အခါကျတော့လေအကြောင်းခံရှာရင်ပြိဿရင်အကြောင်းကြောင့်အကျိုးပေါ်တဲ့ခကြီးတွေမှာဘဝတွေမှာဒုပြိဿပြောကျင်တာလားမိမိတို့ရဲ့အတိတ်ကုသိုလ်ကံတွေနေခဲ့တယ်ဆိုရင်လွန်မလားမလွန်ဘူးဒါကြောင့်အတိတ်တုန်းကလည်းမိမိတို့ရဲ့စိတ်အစဉ်မှာလွမဲလွမဲလို့ပေါ်လာခဲ့တဲ့လူကျင်တဲ့စိတ်ဓာတ်တွေကိုလူပြစ်အောင်မြန်မြန်လေးမလုပ်ခဲ့တဲ့အတွက်ကြောင့်မလူပြစ်ခဲ့တဲ့အတွက်ဒါနအားဖြင့်တစ်ဖြည်းတစ်ဖြည်းနဲ့နေလာခဲ့တယ်။ဒါနအားနေလာတဲ့အခါဒါနကပြီးလာတဲ့ကောင်းကျိုးတရားတွေကလည်းတစ်ဖြည်းတစ်ဖြည်းနဲ့နေသွားတတ်တယ်။ကံကံအကျိုးကိုယုံကြည်တဲ့ဗုဒ္ဓဘာသာဖြစ်တဲ့အတွက်ကြောင့်ကို့မှာဒါနကောင်းမှုကံအားနေအကျိုးပေးအောင်နေမလားများမလား။နေတယ်ဟုတ်လား။ဒီတိုင်းပဲဒါနကောင်းမှုကနဲ့ကဲတယ်လို့သီလကောင်းမှုကလည်းနေလိုက်ဦးမယ်ဘာဝနာကောင်းမှုကလည်းနေလိုက်ဦးမယ်ဆိုရင်ဒါနသီလဘာဝနာကောင်းမှုကနဲ့နေသွားတဲ့အတွက်ကြောင့်မိမိတို့ရဲ့ဘဝတွေကိုပြန်ကြည့်လိုက်တဲ့အခါကျတော့တပြေးတပြေးနဲ့နေလာတာပဲများပါတယ်မများဘူးလားဆရာတော်ကြီးတပါးပြောတယ်ဟင်္ဒရာဦးဇင်းတို့ရွာဖုန်းကြီးနဲ့တရွာတည်းပဲရန်ကုန်ဆရာတော်ကြီးကပြောတယ်ဟင်္ဒရာမပြန်တာ35နှစ်ရှိပြီကြွားအောင်မပြန်တာဆရာတော်ဘာဖြစ်လို့ရွာမပြန်တာလဲအေးကွာတဲ့ရွာပြန်ရင်ငါလှူမိအောင်ပါတဲ့လှူမိလို့ရှင်နောက်ဘဝကျရင်အဲ့နေရာမှာရေဇက်ကဆုံးပြီးအဲ့နေရာမှာလူဖြစ်ရင်တို့ရွာတော်တော်တိုးကြတာကွာတော်တော်ဆင်းရဲတာငါလူမဖြစ်ချင်တော့ဘူးလေအဲ့ဘက်ကိုလေကဲတခါတခါမှာကိုယ့်ဒေသကိုကြောက်လောက်အောင်အောင်မှာတချို့ဒေသတွေမဆင်းရဲဘူးလားဆင်းရဲတယ်အကြောင်းကံရှာရင်မိမိတို့ရဲ့ဘဝအကြောင်းကံတွေကဒါနသီလဘာဝနာတွေအားတွေနေခဲ့ရင်အကျိုးပေးမနေဘူးလားနေတယ်ဒါကြောင့်ဒီကနေ့ဒီတရားယူဟောတာတခြားကြောင့်မဟုတ်ဘူးကိုယ်ဒေသမှာရှိတဲ့ကိုယ်အမျိုးတွေများပါတဲ့ဒါတွေဟာလားကိုယ်မျိုးတွေကိုနောင်ဘဝဒီဘဝမှာဒီဘဝကစပြီးတော့နောင်ဘဝခရီးတန်ត្រာခရီးမှာအကြောင်းကောင်းတွေပါပြီးတော့အကျိုးကောင်းတွေကိုတကယ်ရစေခြင်းလို့ဒီတရားမျိုးဟောတာလူလူပြောရင်သိပ်ပြင်းစရာကောင်းတယ်သို့တော်လည်းပဲမဟောလို့တော့မဖြစ်ဘူး။ဒါကြောင့်
တခါတခါအမှန်တိုင်းစဉ်းစားကြည့်ဌာနပြုလိုက်မယ်အလူလေးတစ်ခုလှူလိုက်မယ်လို့စဉ်းစားပြီးတော့မလှူဖြစ်တာတွေမရှိဘူးလားရှိတယ်ဘာဖြစ်လို့လဲဆိုရင်ကိုယ်စိတ်ဓာတ်တရားအားကအလုံးမနေဘူးလားကိုယ်စိတ်ဓာတ်တရားအားနေခဲ့ပြီဆိုရင်လူမယ်လူမယ်တော့စိတ်ကူးပေမဲ့မလှူဖြစ်ခဲ့ပါဘူးဟင်းတခွန်းလေးလည်းပဲကိုယ်အတွက်ကိုယ်ပဲဦးစားပေးကြည့်တတ်တယ်အဝမိုင်းလေးတစ်ထဲကိုလည်းကိုယ်အတွ
ကိုယ်အတွက်ကိုပဲကိုမိသားစုကိုသားသမီးအတွက်လောက်ပဲစဉ်းစားနေတာများတဲ့အခါအကုန်လုံးကတန်ဖိုးရှိတယ်တန်ဖိုးများတယ်မပြီးနိုင်ဘူးဆိုတဲ့စိတ်ဓာတ်တွေမဝင်ဘူးလားဝင်နေဟုတ်လားစကြဝဠာမို့လားမရှိလို့မလူမလူတော့အဲ့ဒါပဲအမှန်ပဲမရှိလို့မလူဘူးဆိုရင်မလူတဲ့အတွက်ရောနောက်တဲ့ရှိဖို့အကြောင်းကဘာပါအောင်မလားမပါဘူးဒါကြောင့် နံပါတ်၄ပြောလိုက်မယ်မိမိရဲ့စိတ်ထဲမှာဌာနကောင်းမှုကုသိုလ်လေးတစ်ခုမုံလေးတစ်ခုလူလိုက်မယ်စွမ်းလေးတစ်ခွက်လူလိုက်မယ်စွမ်းဦးလေးတစ်ကြိမ်ပို့လိုက်မယ်ဓမ္မမွေအဝပိုင်းလေးတစ်တဲတပတ်လေးတစ်တဲပဝါလေးတစ်တဲလူလိုက်မယ်လို့စိတ်ထဲမှာပေါ်လာရင်မြန်လေးကောင်းနေပဲတဲ့မြန်မြန်လေးသာပြူလိုက်ပါအားကြောင့်လေပါပါစိတ်ဓာတ်ဏိဝါရေ မိမိတို့ရဲ့စိတ်ကမကောင်းတဲ့နေရာမှာပဲပြန်ပြန်လင်သွားတတ်တဲ့အတွက်ကြောင့်လှူမယ်လှူမယ်လို့စိတ်ကူးထားပေမဲ့မလှူဘဲနဲ့ပြက်ခဲတဲ့အခြင်းတွေမြောင်များစွာမရှိဘူးလားဒါကြောင့်လှူမယ်လို့စိတ်ထဲမှာပေါ်ရင်မြန်လေးကောင်းလေလားနင်းလေးကောင်းလေလားမြန်လေးကောင်းလေမိမိရဲ့အလူတစ်ခုဟာဘလောင်ပဲတန်ဖိုးနင်းနေ အဲ့ဒီအလူပစ္စည်းရဲ့တန်ဖိုးနေခြင်းများခြင်းဟာဗဒနာမဟုတ်ဘူးတဲ့လှူလိုက်တဲ့စေတနာရဲ့ကြည်ခြင်းသိခြင်းသာဗဒနာငမျောသည်တလုံးလူရောဒီငမျောသည်တလုံးဟာတန်ဖိုးမရှိဘူးလားမုန်တခုလူရောဒီမုန်ဟာတန်ဖိုးမရှိဘူးလားစွမ်းတအုပ်ပွင့်ရောဒီစွမ်းဟာတန်ဖိုးမရှိဘူးလားရှိတယ်သို့တော့ဘလောင်ပဲတန်ဖိုးအနေနဲ့နေတယ်လို့ဆိုဆိုကိုယ်စေတနာက ပုံမှန်စေတနာမလူခင်အချိန်မှလည်းစေတနာကထက်သန်နေတယ်မုံစားစေတနာလူတဲ့အချိန်မှလည်းစေတနာကထက်သန်နေတယ်ပရစေတနာလူပြီးတဲ့အချိန်ကျတော့လည်းပဲကြည်ကြည်နက်နက်ဝမ်းမြောက်ဝမ်းသာဖြစ်နေတယ်ဆိုရင်အဲ့ဒီအလူဟာဒုပရိသအကျိုးမပေးနိုင်ဘူးအကျိုးပေးနိုင်တယ်ဒါကြောင့်အကျိုးပေးကောင်းတဲ့အလူပဲများများလူဟုတ်လားကိုယ်ဒေသကနေပြီးတော့ပဲဒေသထွက်ခွာပြီးတော့ချမ်းသာနေတဲ့လူတွေမရှိဘူးလား ရှိတဲ့လူတွေကိုတရားပြန်ကြည့်သူတို့လုပ်တဲ့အလုပ်တွေဒါနကောင်းမှုလုပ်ငန်းတွေအများကြီးမတွေ့ရဘူးလားတွေ့ရတယ်အကြောင်းကောင်းကိုလုံလိုက်တဲ့အတွက်အကျိုးပေးဒါနရဲ့ကုသိုလ်ကံအကျိုးဟာဒီဘဝမှာပဲအဲ့ဒီလူတွေဆက်ဆက်ပြီးတော့ချမ်းသာမသွားဘူးလားချမ်းသာသွားတယ်ဒါကြောင့်ကိုယ်တည်းကပဲချမ်းသာသွားတဲ့ပုဂ္ဂိုလ်တွေကိုများများကြည့်အာယုံပြုတ်မိပြီဆိုရင် အော်အဲ့ဒီပုံကိုယ်တွေပြုတ်လုပ်လိုက်တဲ့ဒါနာကောင်းမှုကုသိုလ်ကံတွေကသူတို့ဘုဒီဘဝပဲအကျိုးပေးနေတယ်လို့စိတ်ထဲမှာအာယုံပြုတ်မိရင်ကိုယ်လည်းပဲအဲ့ဒီကုသိုလ်ကံအကောင်းနေရှိအောင်ကြိုးစားဖို့မလိုဘူးလားလိုတယ်ဒါကြောင့်အလူတစ်ခုပြုတ်မယ်ဆိုရင်စွမ်းတုံးပဲဖြစ်ဖြစ်စေတနာပြက်ပြက်သားသားပုပ္ပမုံစပရစေတနာသုံးနာပြက်ဖို့မလိုဘူးလားလိုတယ် အခုတခါတခါကျရင်ကျွတ်တို့ရွာမှာအလူလေးတစ်ခုလှူဖို့ကျွတ်တို့ဒေသမှာလုပ်ငန်းလေးတစ်ခုလုပ်ဖို့ကောင်းမှုလေးလုပ်ဖို့ဆိုရင်တော့အလူငွေရှာတာမခက်ဘူးလားခက်တယ်ဗျာပွဲအတွက်ခွဲရန်ပြစ်ပြီဆိုတော့စိတ်ညစ်တာလားဟမ်ပွဲကဘွယ်ငါ့ဘုခွဲရန်ပြစ်ပြီဆိုတော့စိတ်ညစ်တာလားတရားကြီးဆိုလို့ရှိရင်စောင့်ကြည့်နေတယ်မလီသူတို့တောင်မှ9000ထင်တယ်တို့ဆို2000ဆိုရတာမတော်ဘူးမထင်းနဲ့ပိုမထင
ကျွန်တော်ပြိတ္တာရေအဲ့ဒီတော့လူများလူနေလို့ရှင်တို့ကနှစ်ထောင်မို့လူတာတော့နှစ်ထောင်မို့တောင်စားနှစ်ထောင်မို့တောင်စားလားအဲ့ဒီလိုမျိုးကြီးတဲ့ပြန်မတိုက်ဘူးလားကဲလူတဲ့အချိန်မှလည်းဒါဥစဉ်တော့ကကိုယ်တည်တဲ့သားမှာဒီတရားဟောရင်စောကားနေတယ်လို့တော့အောင်မိတော့အမှန်ကစောကားတော့ကိုယ်လည်းဒီဝါသာကိုယ်လည်းဒီသေးသားသားပဲသို့တော့အမှန်ကိုသိနေတဲ့အတွက်အကျိုးကိုမပေးဘူးဆိုတာသိနေလို့အကျိုးပေးစေချင်လို
ဒီတော့ပြောထားတာတရင်နေရာဆုံးမနေဘူးလားမနေတော့လှူလိုက်တာပဲတော့โอเคသွားပြီဖေအောင်ပို့လိုက်တာမနေတိသားပဲဟုတ်လားကဲပြိဿမပြောဘူးလား
ကျွန်တော်ကလည်းမလီငပြောအဖိနိုင်ပြိနိုင်တာတော့မျက်နှာမပူတော့ကဲမကြဘူးလားမလီဒီလားဒီရာဒီရာတော့အလူပနဲ့လူဆိုဘယ်တော့ထောသွားပြီမလီဘုန်းကြီးထောတာမဟုတ်ဘူးသူတို့ထောတာတို့တည်တာမပြောချင်တော့ဟုတ်လားအဲ့ဒါမျိုးတွေကမရှိဘူးလားကဲလူပိသားပြည်စီဘုန်းကြီးသူလောက်ကြီးကလောက်သွားတော့ကိုယ်ဘာပြောလို့ရလဲလူပိသားပြည်စီနဲ့ပြန်တောင်းလို့လည်းမရဘူးပြောလို့လည်းမရဘူးပြောရင်ပြောရင်လည်းပြိတ္တာကြီးကိုလူပိ
ကိုယ်လူတဲ့လူကပရဇေတနာပြတ်မသွားဘူးလားပြန်ပြီးတော့တောင်းလို့ရတာဘာလို့ဖြစ်မဖြစ်နဲ့ဟုတ်လားကိုယ်စေတနာနဲ့လူလိုက်တဲ့လူကသံဃာသာဒီမသင်္ဃာယုံထားတဲ့သံဃာပဲသံဃာကိုယ်ကြီးမတ်တာဒီသံဃာမှာတိလရှိနေမယ်အဲ့ဒီတိလလေးနဲ့ကိုကျင်းနေလိုက်ဒါမှမဟုတ်သံဃာသာဒီမှာသံဃာကိုအာယုံပြုလှူလိုက်တယ်ဆိုရင်ကိုအကျိုးကမပေးနိုင်ဘူးလားပေးနိုင်တယ်ဒါပေမဲ့လို့လှူတော့လူတယ်လှူပြ
ဒီကြောင်းနေတတုတရာဟိုရောက်တော့မဟိုရင်မထုတ်တိတာမယ်မင်းသွားပြီးသွားပြီးသွားပြီးဟဟဟဲ့ပြိဒိုင်အဲ့ဒါဆိုရင်ပရဇိတနာပြတ်တယ်ပရဇိတနာပြတ်ပြီဆိုအကျိုးပေးတန်သေးတာပတ္တနောဟုတ်လားဒါကြောင့်ဦးဇင်ခဏခဏပြောပါတယ်စကိုင်းမှာဘုန်းကြီးတပါးเจ้าကြီးမိလောင်တဲ့အခါเจ้าကလည်းကျွန်းเจ้าကြီးဆိုတော့တပည့်ဦးဇင်ဟာလုတ်ပါเจ้าကြီးမိလောင်ရင်ရေလောင်ကြပါလောင်ကြပါဆိုအားရပါရတဲ့ခါ
ဘုန်းကြီးတမန်တော်နေပါတော်ဝန်သားစားရီယဘုန်းကြီးကရောင်းကြိုက်ပြီးရေနောင်းတာမိရဟုံးဟုံးနဲ့တောင်းနေဘလို့မှညင်းတော့မရတဲ့ဆိုကြတာဘုန်းကြီးကသဘောပေါက်တယ်ဒီမိမညင်းတော့ဟဲ့ကောင်းလေးကရောင်းကြိုက်ပြုတ်ပြုတ်ပြုတ်ဧကတိရေဝငါအတိုင်းလိုက်ဆိုကြငါအတိုင်းလိုက်ဆိုကြဆိုမိဘုန်းကြီးပြီးဘုန်းကြီးကသင်္ကန်းကြီးကြကြနာရောပြီးတော့ထိုင်ပြီးတော့မလာပါဗျာဘုံညာရှင်စီစီတော်မြတ်ကြီးကို
ကြောင်းလားအေးအဲ့ဒါပဲအဲ့ဒါမကုသိုလ်ဆိုကြမ်းမှန်ယူရတယ်ကိုကလူမင်းနေမှာတော့ပြန်ပြီးပရဟစီရဏပြတ်မနေနဲ့ဟုတ်လားပြတ်လို့ရသေးလားပြတ်တော့ကိုပြန်ရလားခွန်ကြီးလည်းဟိုတရားလုပ်ပြီးချေတော့တဲ့ဘုန်းကြီးလည်းထိုးပြီးဘေးမှာဘုန်းကြီးလည်းဘေးပြီးပြီးသုံးမဲ့ဘုန်းကြီးလည်းသုံးပြီးအဲ့ဒါကိုကလေမနေထိုးတော့လှူတာနှစ်ထောင်ထောင်ထိုးနှစ်ထောင်ကြီးပါတော့နှစ်မျောတာတော့သွားမလုံး
ကိုယ်ကလူကျင်နေတဲ့တရားတရားစိတ်တွေထွက်ရွာတဲ့အချိန်မှာတော့လူတန်းဘုရားတွေအစီစဉ်ဆွဲလို့ကောင်းနေတယ်လူပြီးပြီဆိုတဲ့အချိန်ကကြတော့ဟောဒီစိတ်ကလေးကမကောင်းတဲ့စိတ်တွေဝင်သွားပြန်တော့ပရစီရဏပျက်စီးလို့သွားတတ်ပါတယ်ဒါကြောင့်ဌာနကောင်းမှုပြုမယ်ဆိုရင်ဘိဒ္ဓရေဓမြန်မြန်လေးပြုလိုက်ကြဇမ္မာဘာကြောင့်မြန်မြန်လေးပြုခံရတာလဲဆိုရင် ဟောဒီစိတ်ကလေးဒီမကောင်းတဲ့နေရာမှာအတော့ကိုပျော်မွေ့သွားတဲ့အတွက်ကြောင့်အေးလူမဲ့လူမဲ့လို့စိတ်ကူးအကောင်းလေးပေါ်ရတာကနေပြီးတော့မလူတော်ဘူးမလူတော်မှုဆိုပြီးတော့စိတ်ကူးမကောင်းတာတွေပြန်ပြီးတော့ဝင်လာတတ်ပါတယ်ပျက်စီးဖို့ရောမနည်းဘူးလားပျက်စီးဖို့နည်းတဲ့အတွက်ကြောင့်တဲ့အလူတစ်ခုလုံးမယ်ဆိုရင်မြန်လေကောင်းလေလားနှီးလေကောင်းလေလား ဉာဏ်လေကောင်းနေဒါဆိုရင်အလုံးသောဒုက္ခရမဘောင်တို့ရောင်းနေစောစောကပြောတယ်လို့ပဲတီလာကောင်းမှုလေးရောတခါတခါဥပုသ်ဆောင်ရင်နဲ့စီလေးမရှိဘူးလားမရှိပါဘူးတခါတခါလားအမြဲတမ်းရွာရှိရတော့စွာတယ်ဗျအမြဲတမ်းဒီဘက်ကရွှေတော်ကဘာသာမှမကြောက်ဘူးလားရွှေတော်ရဲ့ရွာရှိရန်တိုက်ပြီးလဲဘူးလားကဲရွှေတော်တို့ရွာသားတွေမှန်မှန်ပြောဥပုနေမှာကြောက်မှာဥပုတယ်မလောက်လောက်ရှိ တရားလောက်ရှိတယ်အဲ့ဒီမှာ69ကျော်90ကျော်ကကိုဆက်သွားရောက်တော့ပါလားဟမ်အိမ်မှာပူရှံသွားပြီလူကိုယ်တွေဆိုရင်တောင်းဝေးထောင်းပြီးတော့လာသွားပြီရိုက်ထိုးရိုက်ထိုးနေဟာလားဘယ်သူကမှအသုံးမနဲ့တော့ဆိုကြောင်းကိုသွားပြီးတော့အခါနေငုတ်ထိုင်ပြီးတော့ဥပုသ်ဆောင်တော့ကဲဥပုသ်တီလာတော့မရဘူးလားဘယ်ချင်းအစရသီလမဲ့ချင်းပြီးစေနာရီပြီး เซนายดีละสอดดีပြီးတော့နေစွန်းစားနေစွန်းစားပြီးတဲ့အခါကျတော့အိမ်ပြန်လာလာကြောင်းနေတာကြောင်းနေတာကြောင်းနေတဲ့အခါကျတော့တမန်ပေးမှာထိုင်ပြီးတော့ဖခင်ကြောင်းတရားကြောင်းပြောတာများလားသာသမီကြောင်းလေကြောင်းနေတာဘယ်သူလေရတော့ကဒီတိုင်းကပြစ်ထားတယ်ဒီကောင်ဒီကလေးပဲပို့ကြရမှာမဟုတ်တော့ဘူးဟုတ်လားဘိုးကြီးကမလေးတော့သူတို့ကလည်းပေါ့ကိုပေါ့ပါတယ်အရင်နင်းတော်လည်းဒီလိုပဲမရလိုက်တာပဲ
อ๋อเปล่าเลยจ้ะดรอมเมียเมียจิตุงเงินเงินเปล่าดาบ่ที่กูรอไม่ดีก็ล่ะเจ้าอย่างขาเนี่ยมีดีพี่ดีอุโบสถเสาเนี่ยสามีเจ้าอยู่มาดันสิเอ้ยนานๆเล่าใจท่าไม่จีบยาวไทยจอดยาเจ้าเมียเดียเจ้าเมียเชนานอเชนี่ดีสวยบีบยาว่าจะทำอะไรเออตัวเราตัววันนี้เนี่ยมาเศร้าเนี่ยลุงเนี่ยสายตัวเราไม่ได้เคยอยู่ในอุโบสถนี่เราไม่อยากนะอยากเลยได้จ้ะ แต่ข้าแต่ข้ามาอุโบสถนี่เราสาวดีเจ้าหนุ่มเนี่ยสิ่งนี้บอกอะไรเนี่ยเมียเมียนี่พงศ์ยิ่งเจ้าโง่ยอมตัวมาอุโบสถเนี่ยสิ่งนี้บอกอะไรเจ้าขนาดนี้ด้วยมาเป็นเจ้าตะคุกบอกอะไรไม่ได้ลุงมวยเจ้าบอกพะหูย่อยมาประตูรับบ้านดูเลยประตูรับบ้านยืนดูเลยเอาเบี้ยมาบ้านยาวนี่ดูเลยส่วนเจ้าโง่ตัวเบี้ยดำยานะไอ้ที่แบบกูยานเลยดำยานยานเลยตัวเด็ดเด็ดได้จ้ะ ตีลาสาวดีเจนโตเมนุยาโรงอาศัยกูทำไปไหมมันได้ใจปองบอกตัวมาเนี่ยจีรังตัวมาเนี่ยเทนรังตัวมาเนี่ยมวยอาดูเปียซีตัวนั้นเนี่ยสิ่งเดียวเปียวมาตัวเองนะท่านเจ้าตีลาสาวดีเจนโตเมนุเนี่ยมีอะไรมันรู้อะไรบ้างนะยานีเก่าหนิเตี้ยลีเวตีลาเปียโซแต่ผมไม่ใช่หัวไอเตี้ยเปียโซอะไรนะอุโบเนี่ยเตี้ยตีลาเนี่ยยานายเนี่ยเราต้องเรียกซาบีโนตีลาเปียโซนามยานะมันเปียโซนามยา อ๋อมันยี่สิบหน้าเนี่ยพักยี่สิบหน้าท่านทาร์ลีโน่ฮะเส้นหน้าเนาะแต่แกโดนดูดองซารีแต่แกตีลาสาวดีไม่สวยอย่างมิวดูมิวดาเนาะลุกเชิดละเชิดละทำยังไงโดนเนี่ยอุโบสถยังไม่ยาวนะยาวนะเว้ยโดนเนี่ยตัวลุกเลยอุโบสถยาวนะเว้ยอุโบสถเราสองเนี่ยเราสองยังไม่ยาวนะเออโดนตัวมาโมโล เราเอ็มยาเยาดอนยาบ้าจ้าดอพยาชิกุบิอินทรามีดอวิดีโอสักก้าวนี้ดอจียาพยามีตัวเราพยามีฮะอุโบสถดีลาเลยเนจ่าเลยท่านเจ้ามีมีดอคุยเรื่องมาสิเทมาดีลาสาวดีเจนโนโมปอลายอ๋อพยามีลีโลยังก้าวหน้าพี่มีลีโลยังก้าวหน้าอ๋อที่เราอยากจะพยากรท่านเจ้าฮอกเกอร์ฐานายานะบิดูชาดีลามันดาวิบุตรีย์ ภาวนาขะกะกะหันโตตีองค์เกสันตุตาโดตาโดนั่งลงยอมยาวอดุรากาวโดโดมีเตนตุรากาวบังโดตีธนายานะเนมยามาวุปินุสุนชามยะดานาดีหูโดยิงโกอภิรุชายะจัมพีสีตะขาสีเวตีลามะนังอาวะเพียงเสด็จเด็กเกเนช่วยมะกวาตีลาดีหูโดมยัดดังซาโก วิบวติยาจูบังเกศเสงหกขาเสนเลยภาวนาขะกะกะอันโดตมะดาภาวนาวิปัตนาภาวนาโลกขอเนนับยาโตตันเลยก็ละมาสวยกายยากงเลยที่อมีวังสัตยานิยามยันเลยบันโตโตเมตินเชตาเชตมีโดดีเกศันดูปัตนาสุโลยาพิเว ก้าวสามตัวตัวยาวในยาบาสิกงเดียดีแต่ยมยาสวาปยากรไม่ตัวยมยาลูดีฮะฐานะพิจิตรยานอติลาชนเนติลาพิจิตรยานอภาวนาโยนีเนี่ยอันนี้อาจารย์ต้องมีมันยิ่งยอดในเนี่ยตัวมันยิ่งถ้ามันยิ่งยอดในนะดูไปเลยนะดาวเนี่ยสุจารบาสุดดาว นี่บ้างที่เบิกเอาเนี่ยบ้างสุดท้ายนี่ท้าวเนี่ยโอ้ที่เบิกเอาเลยโอ้เบิกเอาโอ้เบิกเอาไปวันหลังจากนั้นแสดงว่าถ้างงงถ้างงงอะไรนี่บ้างใจนะอ๋อถ้าส่วนนี่บ้างเราคงใจยากนะฮะแค่ถ้าส่วนเราหันจากนี้เจ้าก็เลยไปอภิสุรานะมีกมลจิตุสจุลเดชมีอยู่ในพิเศษเนาะแกขมยาดูมีอยู่ไหมนี่บ้างผมปุ่มมาเนาะใช่ไหม มันอะไรนายจีจีจ่ายจุดนี้บ้านตัวจ่ามันจุดแล้วพี่มันพี่น้องที่ผมมาเองเขาเรียกว่าอะไรที่จะมาเป็นเนี้ยล่ะนี่นายจีจีจ่ายนี่บ้านจะขายได้ตัวมาเนาะอีเมลลงมีอะไรไล่มาล่ะไล่ดอกไล่มาพี่นี่บ้านนี่บ้านเราไม่เบี้ยวนะนี่บ้านส่วนใหญ่ไม่จ่ายพูนะอ๋อจ่ายคนว่าจะก็ไม่เดียว
ဟိုညာလေကြောင်းရတော့ဘယ်သူမှတရားဟောစရာမရှိတော့ရှိတဲ့လူပဲဟောတယ်တက္ကမကြီးကကိုင်းငုံပြီးအချိုးဝဲလေးနာမို့အာတက္ကမကြီးဒီဌာနကောင်းမှုကနိဗ္ဗာန်သွားရင်လဲဆိုရင်အထောက်ပံ့ဖြစ်တယ်နိဗ္ဗာန်အထိသွားနေအောင်ဌာနဝတိချလူသမ်းမှာဆိုပြီးတော့နိဗ္ဗာန်အကြောင်းလေးကြီးခေါ်လိုက်တာနိဗ္ဗာန်လည်းကောင်းတယ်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 ဘုန်းကြီးကပြောတဲ့အခါတက္ကမကြီးကလည်းအော်ကိုတော
ကိုယ်တော့ကိုယ်တော့ခန္ဓာနေရောကိုယ်တော့နေပါနေပြောလိုက်တာမကောင်းတာတစ်ခုမှမပေါ့အကောင်းနေကြည့်မယ်အဲအကောင်းနေကြည့်မယ်လေဒါဆိုရင်ကိုယ်တော့နေပါမှာကိုယ်ရဆိုင်ရှိတာကိုယ်တော့ဟုတ်လားဟာတော့ငါကိုယ်ရဆိုင်တော့မရှိဘူးနေပါမှာကိုမရောကိုယ်ရောကိုမင်းလည်းမရှိဘူးဆိုတော့ဟာအဲ့ဒါဆိုရင်မခေါ်နေတော့တပြီတော့မသွားတော့ဘူးဟုတ်လားတပြီတော့ကိုမောင်ကမနေနိုင်ဘူးဟုတ်လားအခုလည်းနေပါသွားမလား
ဟုတ်ပါဘူးနိဗ္ဗာန်ချမ်းသာကြည့်မယ်တဲ့နိဗ္ဗာန်ချမ်းသာကိုတွားကျင်တာလည်းအပြစ်မဟုတ်ပါဘူးအပြစ်ပြောလို့ရပါမလားမရပါဘူးဘုရားဘာသာတိုင်းကနိဗ္ဗာန်ကိုမကြိုက်ဘူးလားမနေ့ဘုသူ့မေမေနိဗ္ဗာန်ရံကုန်မှာမေးလဲနိဗ္ဗာန်လို့မော်လမြိုင်မှာမေးလဲနိဗ္ဗာန်မခွေးမှာမေးလဲနိဗ္ဗာန်လဲနိဗ္ဗာန်တော့မကြိုက်ဘူးလားနိဗ္ဗာန်ကြိုက်နေတာပြောတာနိဗ္ဗာန်တွားကျင်တဲ
ภาวนาบาเมอ๋อถ้าส่วนแกสิ้นซาเลยมิมิโกไรนี้เส้นนี้เส้นบัวมาทานะก้าวมุลีเนี่ยเปลี่ยนนี่นะมีอะไรนะตีละก้าวมุบาวนาก้าวมุลีเอาเปล่ามีอะไรส่งเอาจูซาบีบีเลยก็ก็สิ้นซาบุไม่ก้าวมุอู้ว่าจะดีช่วยเราอันนี้เปลี่ยนยีนเอาเปล่าตัวบุเมส่วนกูไปงานนี้เนี่ยตัวละก้าวมาละทำมาหมดไรเงี้ยเนี่ยดูตัวละก้าวมา ใช่นะใช่อยู่ท่าไหนเล่นนักกว่าไม่เป็นฮะนะฮะกูไปงานนี่เนี่ยตัวไม่สวยมันตัวจริงเนี่ยรู้ใช่ไหมมั้งไม่ใช่ผู้ใหญ่กูไปงานนี่เนี่ยมันนี่เจ้าไปสวยขนาดขนาดเบี้ยวละชัวร์กูงานเนี่ยตัวไหนเนี่ยนี่แกนกูงานนี่กูโตมากูงานนี่กูกำลังสิเนี่ยเราพยายามสิฮะนะไอ้เราเบี้ยวเนี่ยนะเดี๋ยวนี้ที่เราพยายามเอาตัวไหมเก๋กูไปงานเนี่ยตัวจริงนะนะรายงานเนี่ยตัวจริง กูไปงานเนี่ยตัวเจนนะนะรายงานเนี่ยตัวเจนนะกูไปงานเนี่ยตัวไม่สวยกูไปงานไม่ใช่เป็นเนี่ยกูงานเนี่ยกูตัวลูกยาบ้ามาที่เราหน้าบ้านเด็กพยายามว่าเช่นยังตาตาตัวเจนบ้านยังสามมาดองงานกองงานไม่ใช่เป็นเนี่ยยาบ้ามาเก๋มาดองงานเนี่ยตัวมาละทอลาจีเนี่ยตัวมาฮะกูไปงานกองงานลีกูยาเอาชาไลด์ได้บ้านเนี่ยตูเนี่ยส่วนยีนเอาพยายามกูเนี่ยบ้านเราตาบอดา นี่บางคนเดียร์เนี่ยตัวไม่สวยกูไปงานกองกองนี่เนี่ยตัวเนี่ยยีนเอาพยาตัวเนี่ยเข้ามาเช่นยันตาตาตัวยันตัวเวเนี่ยฐานะสุดเลยหมดดอกกางกองนี่บ้าไปเนี่ยยาบ้ามาไม่เอาถ้าส่วนถ้าหน้าหมดดอกกางกองนี่ก็ต้องทุบเลยแต่กูยาบีนะแกมันนั่งอยู่ที่พยามาพิจารณาพยาดกับพยามาพิจารณาเจ้าหน้าก็เจ้ามา นี่เจ้าของบุญนี่เนี่ยสวัสดิ์การสวามาข้าด้านส่วนนกข้าดูดวงนี่ข้าดูดวงมีอะไรนะที่เจ้าพูดได้ไหมมาเสียดานอ่ะฐานะยานะมีเอ็นลูดานะโซเรดานะก้าวมูลีดีบ้านเนี่ยดูแลส่วนหมดดอกก้าวเนี่ยดูเมหมดดอกก้าวเนี่ยสิทธิ์ใจยินดีน้องพี่ยังงูจันยันตาตาเนี่ยตัวบีโร่ผู้คนยาดลูกบ้าเบ นี่มันจะได้สุริยชันทำยังกูตัวจะไม่สวยเลยเวอาลุนอดูดกันมาบ้านดูดกันนี่หมดดอกกางกงเนี่ยดูเลยฐานะกุดูเลยเสียเอามาชาลุบเชื่อบ้านมาแล้วลูกเจนเนี่ยใส่สุดาเมียนบ่อยนะทำไมนายพี่จีตกันกันมากูมีแต่ดาวใหญ่แต่ดาวนี่แต่ดาวเพียวไม่เส้นซาละที่แต่ดาวนี่เราจะทอดลูกไม่สวยสิกะเชนัยบ่อยนะ มันบอกว่าท่านเจ้านับบัดดีหมดดอกกางกงเนี่ยดูเลยฐานะกางมุดคู่กูยาเอาชาบ้าท่านะกางมุดเลยตะคุเนี่ยพี่ทรงยงยงปริได้ในบ้านยาวบ้างท่านะกางมุดก็รอพี่ทรงไป
ตีลาก้าวหมู่จิไลเนี่ยกาจาတော့บาตีละมาไม่ปี่สมมุสวยเนี่ยตีละไม่ปี่สมอย่างปริตัยนิพพานมะล่ะอกุปริตัยกุกกุก็เมจิ 40 โอ้ดอยดาบ่น่ะบ่ละโหทุ่มแกตลอดๆๆจุโลอยู่อะไรมาท่านไม่สิรท้ายเอกานี่ไม่อยากหูล่ะตะโจตอกแล้วไม่ตอกล่ะอ๋อตอกแล้วแต่ขาจะตะกาอี้เนี่ยตุราเมียเนี่ยย่อตัวเองตะกมะอี้เนี่ยมุตาวาระย่อตัวเองเอ้มีตาสุส่งเนี่ยขาจะเรางาบ้าปี้อ๋อมะเน้อกูไม่เสียหูล่ะสิ้นตาตีลาก้าวหมู่เลยตลอดๆๆไม่ย่อเย็นหูล่ะย่อเย็นดิถ้าจ้ะ မော်တော်ကကောင်းကောင်းညီတော်ရပါရဲ့တီလာကောင်းမှုမပြည့်စုံသလိုပဲဟိုကောင်းစားလာလေးနဲ့ဟိုဆင်းပြီးတော့မောင်းမသွားတဲ့အခါမော်တော်ကကောင်းကြီးပေါ်မှာဟိုကောင်းမပါပဲနဲ့ဟိုကအစုပ်အပြည့်အပေါက်အညံ့အနှောင်းကြီးနဲ့မော်တော်ကပေါ်တက်မောင်းသွားရင်ဟိုရောက်လို့ကျင်ကားပေါ်ဆင်းတဲ့အခါမြင်ရတဲ့လူတွေကကိုယ်ပိုင်ကားလို့ထင်မလားတူလာတာလို့ထင်မလားဘယ်လိုထင်မလဲဟာကားကြီးကတော့ကောင်းတယ်ပေါ့ ที่ปုံซันเนี่ยตุก้าหมดแล้วเมียก็ดูล่ะแล้วไม่ดีหมดเทมมาเข้าได้มั้ยล่ะพี่တော့มอเตอร์ก็กางๆหมดอยากเอาชาท้าได้ส่วนไอ้มอเตอร์ก็เนี่ยไล่ปัดเนี่ยโหกางซ้าละนี่เลยโหเซ็นท้าหมดไม่รู้หูล่ะหลุมมาต้องมาอ๋อโหกางๆนี่โหปี้ๆล่ะฮะสิ้นซา ကိုကျင့်တီလာရောငါဘယ်လောက်ပြည့်စုံပြီလဲလို့စဉ်းစားပြီးရင်ကိုကျင့်တီလာကိုရောတန်ဖို့ထားဖို့မလိုဘူးလားမော်တော်ကကောင်းကောင်းရဲ့ပုံမှန်ကိုကောင်းစားလာနေတဲ့ဝဆင်ပြီးတော့ညီနောင်ဘုရားကိုသွားပြီးတော့ဖူးလိုက်မယ်ဆိုရင်ကားဘောကဆင်းလိုက်တာနဲ့မြင်ရတဲ့ပုံကိုယ်တွေကလည်းကိုကိုကြည့်ပြီးတော့အားကြသွားလိမ့်မယ်ကောင်းလိုက်တဲ့ကားကွာလှလိုက်တဲ့ဝဆာ ကားနဲ့လူကတော့လိုက်ဖက်နေတာပဲဆိုတော့ချီးမွမ်းတဲ့အတန်လေးတွေမကြားရဘူး။အေးအဲ့လိုမှမဟုတ်ဘဲနဲ့ကားကြီးနဲ့ဝဆားနဲ့မလိုက်ရင်ကဲ့ရဲ့မလားချီးမွမ်းမလား။ဒီတိုင်းပဲအလူကိုတော့လူကြပါရဲ့။လူပြီးရင်ပြိဿာကြီးတီလာမပြည့်စုံလို့သူများကဒိုးဒိုးတစ်မျိုးကျယ်ကျယ်တစ်မျိုးနဲ့အကဲ့ရဲ့ခံနေရတာတွေမရှိဘူးလား။ရှိတယ်။ကဲလိုက်ဖက်သေးရလား။လိုက်ဖက်ဒါကြောင့် ဒါနာကောင်းမှုကိုလည်းပြုမယ်ဆိုရင်မြန်မြန်လေးပြုလိုက်ပါတိလာကောင်းမှုကိုလည်းစောင့်တည်မယ်ဆိုရင်မြန်မြန်လေးစောင့်တည်လိုက်ပါဒါနာကောင်းမှုပြည့်စုံသောမတော်ကံကောင်းကောင်းနဲ့တူတယ်တိလာကောင်းမှုပြည့်စုံသောဟိုကောင်းစားလာနဲ့တူတယ်မတော်ကံကောင်းကောင်းဟိုကောင်းစားလာလှလာလေးနဲ့ညီတော်ဘုရားကိုသွားဖို့ရင်ပျော်ရွှင်စရာအလွန်ကောင်းတဲ့ခရီးလေးတစ်ခုဖြစ်သွားသလိုပါပဲ နိဗ္ဗာန်ချမ်းသာကိုသွားကြမယ်ဆိုတဲ့သူတော်ကောင်းမှန်သမျှတို့သည်နံပါတ်1မော်တော်ကောင်းကောင်းနဲ့တူတဲ့ဌာနကုသိုလ်လေးကိုရအောင်ရှာမယ်ဘောကောင်းစားလာနဲ့တူတဲ့သီလကုသိုလ်လေးကိုရအောင်ကျင့်သုံးမယ်အဲ့ဒီနဲ့ချက်ညီသွားရင်ဒုပရိသတ်သွားမယ်နိဗ္ဗာန်ဤသွားသလားဝေးသွားသလားသွားပါလားသွားပါမယ်ရှော့တော့မရှော့ဘူးရှောင်းစီပဲဟဲ့လား ဒီတော့ပြိဿာရင်ဌာနသီလနှစ်ခုတည်းနဲ့ရောနိဗ္ဗာန်ရောက်ပါမယ်။အာကျန်သေးတယ်။ဘာဝနာ။ခုနုံးတော့သိတယ်ဗျာ။ဘာဝနာဆိုတော့ကဒုပရိဿာနိဗ္ဗာန်သွားဖို့အတွက်ဘာဝနာတရားတွေတော်တော်ပွားပြီးပြီလား။ကဲဒီဘက်ကဒကမကြီးတွေတော်တော်ကြီးပါပြီ။ဘာဝနာတရားတွေတော်တော်ပွားပြီးပြီလား။ဒါတွေပွား။ ဒီဘက်ကရောစီရအောင်ကဲဘာတွေပွားပြီးလဲဘာတွေပွားပြီးအစုံကိုပွားလားဟမ်အစုံကိုပွားလားဆိုတော့မစိုးပါဘူးလားဘာဝနာမပါဘဲနဲ့ရောနိဗ္ဗာန်ရောက်ပါမလားပြီးအခုတော်တော်များများဟာဘာဝနာနေတဲ့အခါကျတော့ဘာဖြစ်လဲဆိုတော့လောဘဒေါသမောဟမာနတွေ အမကြီးဟုတ်လားဟောဘယ်လောက်ပင်လိုပါစေဘယ်လောက်ပင်သီလာတွေစောင့်တည်ကျင့်သုံးထားပါစေမိမိရဲ့စိတ်ထဲမှာဖြစ်ပေါ်လာတဲ့လောဘတရားကိုမသက်နိုင်နေဘူးဆိုရင်
သောတာတရားကိုမချွနိုင်သေးဘူးဆိုရင်မောဟမာနတရားတွေကိုမနေနိုင်သေးဘူးဆိုရင်အဲဒီလောဘဒေါသမောဟမာနတရားတွေနှိမ့်ဆက်ခံရတဲ့အတွက်ကြောင့်ပြုထားတဲ့ဒါနကုသိုလ်တွေစောင့်တည်ခြင်းသောတာတွေတိလာကုသိုလ်တွေကနှမျိုးစရာကောင်းလိုက်တာပြည့်စုံမသွားဘူးလားဒီတော့စောစောဥပမာလေးတိုင်းပြန်ပြောရင်မောတော်ကကောင်းကောင်းနဲ့ရပါရဲ့ဝေကောင်းစားလာလဲဝတ်စင်ပါရဲ့တို့တော့ ခိုးဘက်ကညီနောင်ဘုရားသွားတဲ့အခါမှာလမ်းမှာပဲကိုကားကြီးကိုဖမ်းတာလူတဲ့လူတွေကကဲကားတဲ့လူပစ္စည်းဥစ္စာတဲ့လူပြီးတော့လူကိုရိုက်နှက်နိုင်မယ်ဆိုရင်လူရခရီးဖြစ်တဲ့ညီနောင်ဘုရားကိုရောက်ပါအောင်ဒီတော့အချိန်မရွေးလမ်းခရီးမှာကိုကိုနှောက်ယှက်ဖြက်စီးမဲ့ရန်သူလူရတဲ့လူတွေမတွေ့နိုင်ဘူးလားတွေ့နိုင်တယ်တွေ့လာတဲ့အခါကိုကသူတို့ကိုပြန်ပြီးတော့ချနိုင်တဲ့ကာယအားနဲ့ရှိမယ် ဒီကောင်းလေးရံကနေငါပဲလို့လွတ်အောင်ရှောင်မလဲဆိုပြီးတော့လွတ်အောင်ရှောင်နိုင်တဲ့ညာနာစွမ်းအားနဲ့ရှိမယ်ဆိုရင်ကိုယ်ကိုနှောက်ယှက်လို့တားလို့ရပါမှာမရဘူးဒီတော့မတော်ကကောင်းကောင်းကိုရှာထားပြီဆိုရင်ဟိုကောင်းစားလာလဲဟိုစင်ဖို့လိုတယ်ဟိုကောင်းစားလာလဲဟိုစင်မောင်းသွားတယ်ဆိုရင်ကိုယ်ကိုမျက်စိကြားတဲ့လူစုတစ်ခုကနန်းကနေလူရက်နှိုက်တိုက်ခတ်နှောက်ယှက်ဖြစ်စီတော့မယ်ဆိုရင်သူတို့ကို
ဒုသောလဲဆိုရင်ပရိဒါယမိမိမဒါနာကုသိုလ်တွေဘလောက်များပါစေသီလကုသိုလ်တွေဘလောက်ပဲပြည့်စုံပါစေဟောဒီစိတ်ထဲမှာနေစင်းနေစင်းဖြစ်ပေါ်လာတဲ့လောဘဒေါသမောဟမာနာဆိုတဲ့ကိလေသာတရားတွေကိုမြရာကနေအောင်နေရာကယောအောင်ယောအောင်ကနေပြီးတော့ချုပ်ငြိမ်းသွားအောင် ဘာဝနာတရားမမွားများဘူးဆိုရင်အဲ့ဒီပုဂ္ဂိုလ်ပရိသတ်ရဲ့ဘာနဲ့တူလဲဆိုရင်ယံသူနှိမ့်ဆက်ခံရတာနဲ့တူတယ်မတူဘူးလားလောဘဒေါသကြောင့်ပဲဘုရားတခါယံဖြစ်လို့ထောင်ထဲရောက်တာမကြဘူးလားမောဟမာနကြောင့်ပဲပရိသတ်ရဲ့အလူတွေအများကြီးလူတွေတဲ့ပုဂ္ဂိုလ်တွေပြဿနာတက်အချုပ်တက်ရောက်တာမကြဘူးလားအေးဒါကြောင့်လောဘဒေါသမောဟမာနနင်းအောင်တရားတွေလည်းများများနာရတယ် ဘာဝနာတရားလေးနဲ့ကြိုးစားပြီးတော့ပွားရတယ်ဟုတ်လားခုဦးဇင်းတို့နဲ့ယင်းကြီးတဲ့ဦးကမာစီသာနိုင်တာမတရားအထုတ်ပြီးတော့ခုရဇတ်တင်ကြမှာရောတင်ကြမှာဟုတ်လားရိတ်တာဖွင့်နေပြီဆိုတော့ကျွတ်တို့တင်သားအတွက်ဝန်တာနိုင်တာကျွတ်တို့ကလည်းကိုယ့်နေရာကိုပြန်မလာနိုင်သေးဘူးကိုယ့်လုံးနဲ့ကိုယ်ရှုပ်ခတ်တော့မယ်ဟုတ်လားဒါကြောင့်ပြောလိုတာကတော့ဘာဝနာတရားလေးပါပါရင်မကောင်းဘူးလားမှန်ပါဘူးအေး
ဒီနေ့ကတော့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 
ကြောင်းတော့မြညညတော်တဲ့အတွက်ကြောင့်ဒုရဏမမောင်းသူတော်ကောင်းဒီအကောင်းဆုံးဆိုတဲ့နိဗ္ဗာန်ချမ်းသာမရနိုင်ဘူးလားရနိုင်တယ်ဒါကြောင့်ဌာနယနာနိဗ္ဗာန်မဟုတ်ဘယ်လိုဆိုကြမြတ်တာနာဒီဟုသောမတော်ရင်ကိုအမိရောရှာယကြပီစီတခါစီ၍ သီလမနံအဘပြစ္စတိယတေကိနေရှင်ကြီးမကွာသီလာဒီဟုသောမြတ်တန်စာကိုဝိဘောတိယကျောပေါကင်းစင်ဟောခါဆင်လျက်ဘာဝနာခကကအတော်သမထဘာဝနာဝိပဿနာဘာဝနာနှစ်ပြသောသံလျက်ကိုလက်မဆွဲကင်ကြကုန်လျက်ဒုံမေသင်သူရောအပေါင်းတို့သည်ဒီဟောမိအောင်ဇတ္တပြညိယမံမျက်နိဗ္ဗာန်သို့ ကိစ္စံတုပဒနာဆုလိုရာပြုတ်၍ကောင်းစွာမသွေသွားရောက်နိုင်ကြပါစေကုန်သတည်းကဲပရိသတ်တရားတော့ဟွင်းဟွင်းနဲ့တဖြည်းဖြည်း၆ကက်ကက်ဖြစ်လာဟဲ့လားနည်းနည်းလေးဆိုတော့ဟိုဆက်ဟောရမှာလားရက်လိုက်ရအောင် မမြင်သေးဘူးလားမမြင်ပါဘူးဗျာကျုပ်တရားခင်ဗျားတို့မဟုတ်ကျုပ်ကိုတော်တော်မြင်တယ်အခုဇက်ကြောင်းကိုမရောက်သေးဘူးတရားတော်တော်ကြားနေပြီဟောအောင်ပါလားအေးမအေးဘူးလားမအေးပါဘူးဗျာ
ဟောရအောင်မလားဆိုရင်ဟောပါဘုရားကြီးပဲပြောနေတာတကယ်စိတ်ပါလို့လားအင်းအရင်ဘုန်းကြီးနေလာရင်အဲ့လိုပဲပြောတာပဲလားဟောပါအောင်ဘုရားပြောသေးလားကျွတ်တို့ဒီသားတွေမှာအခုဖြစ်လာတယ်နော်တချို့တချို့ရန်ကုန်မှာဖြစ်နေတာဟုတ်လားသူတို့နဲ့ခင်တဲ့ဘုန်းကြီးတွေကိုတော့တရားလေးပါလေဟောတဲ့အောင်လုပ်လေဟာတကောင်းကြီးလွယ်တာမဟုတ်ခါမှလုပ်မလို့ရမှာလဲကြက်မီဟောရတာပဲတညနေညဆိုတို့ကြည့်မနေဘူးကြိုက်တာ ဟုတ်ရတရားဟောတဲ့ဘုန်းကြီးတို့ကြည့်ကြတဲ့တို့ပြောနေဟုတ်လားအဲ့တော့ကိုဘုန်းကြီးကိုပြိဿရေတချို့တော်တော်များများတရားတော်မှာတရားတရားဟောဖို့ကြီးပဲအခုရှောက်ကြတာများတယ်ဦးဇင်းတို့တကယ်ချင်းနေရန်တကယ်ရမ်းမှလို့လုပ်လေဦးကောဦးဇင်းတကယ်ချင်းနေခေါ်ပါဦးတရားလေးပဲဟောအောင်လူဆောင်မအောင်ခိုင်းဆမ်းမအောင်ဟောသူဝါဒနာပါမဖြစ်တာပဲဗျာအဲ့တော့ပြိဿရေတချို့တကယ်ဓမ္မနဲ့ကိုဘုန်းကြီးကိုအတင်းဟောခိ
ဟုတ်လားပြောကိုဘုန်းကြီးတွေကိုတရားဟောခိုင်းနေအချင်းချင်းကြည့်ရှောက်ပေါ့ဟုတ်လားတခါတခါကျရင်လူကြားထဲမှာပြောပြီးချောင်းပိတ်ရိုက်တယ်လို့ပဲကိုတော့ပြင်းတယ်လေစုံလုံးတရားလေးတွေကိုဟောခဲ့ပါအောင်ဆိုတော့ဟောကတော့မဟောခဲ့ပြန်ရင်လည်းမတတ်တာလူသိမှဆိုတော့ရှက်စရာဟောပြန်ရင်လည်းအမိမောက်မတဲ့ပို့ပြီးတော့အကျက်မကွဲဘူးလားတရားဟောခိုင်းရင်လည်းအချင်းချင်းကြည့်ပြီးတော့ရှောက်ပေါ့ဟုတ်လားအပြစ်လ
ဘာသွားတရိယာတော့ဆိုတော့ဒီတရားလေးကိုဦးဇင်းကစဟောဘူးတော့ငါမန္တလေးကအိမ်တိမ်မှာဟောဘူးတော့သူတို့ကခဏခဏပြောတယ်အမေဒီတရားလေးနားထောင်လို့ကောင်းနေပါဘူးသူကလည်းနားထောင်တော့ကောင်းတာပြောကိုကဟောတာပြန်အဲ့ဒီအိမ်နဲ့ဦးဇင်းတို့တလန်းလောက်ချားတဲ့အိမ်တိမ်မှာငယ်ငယ်တော့ကိုယ်တိုင်ကြုံခဲ့ဘူးလားအားကြုံခဲ့ဘူးလေဆိုတော့ဦးဇင်းကတခါနဲ့အိမ်ကိုဆုံးခံကြွားတော့အသက်က 드로이마네니마리야오시데아고이야니야오시데마노마차야오시데아고노와루비오비오리소고네야겨두리소켄니다켄니데가자로뜨니자로송간네쪼아도아이시야디로즈웨워마다베지데마손네테예자코지야네차다아고노와네마노마차로로모니자모니로어아비로고라발레마고알레에리에요인종쪼아다오아비로고라발레소면따따레소에로그냥도아비로고자다소 ကိုရဲတပည့်တော်အမေဆုံးသွားလို့တဲ့အဲလိုကျုံနဲ့အိမ်မှာဆုံးခံကြွားနေတာနည်းနည်းရှိပြီအမေလည်းမတွေ့ဘူးပါဘူးဟုတ်တယ်တပည့်တော်အမေအားတဲ့နောက်အိမ်တော်ယူသွားတာဖာသာညာနဲ့ယူသွားတာအခုအဲ့အိမ်မှာသေးတာခိုးဘက်ကလည်းဒီဘက်ကိုအလားမခံဘူးတဲ့တင်ရအဖေကလည်းအဲ့ဘက်ကိုအသွားမခံတော့ဘူးတပည့်တော်တို့အမေအတွက်တက်ပြောက်ဆုံးတုံးမလို့ဆိုဟုတ်ဗျာတက်ပြောက်ဆုံးတုံးမလို့ဆိုတပည့်ကြီးတ
ပါမအငယ်နဲ့တော့မောင်းနေဘူးဖင်တက်ပြောက်ဆုံးဆိုတာကြားတော့မကြဘူးကိုယ်လည်းကိုယ်နဲ့သားလောက်တည်းရွာထွက်လာတာကြောက်ဒုက္ခပဲဒီတက်ပြောက်ဆုံးဆိုတာငါဘယ်လိုလုပ်မှာပါလဲစဉ်းစားနေတယ်တက်ပြောက်ဆုံးစဉ်းစားတက်ပြောက်ဆုံးဆိုတာဘာလုပ်ရတာပါလဲစဉ်းစားလို့လည်းမရဘူးဘာလို့အဲ့တော့တနေ့လေးတိုင်ပြီးတော့သူတို့ကငိုတာသူတို့အမေတီလို့ငိုတာကိုယ်ကဒီမှာဘာမှမဟုတ်မလုပ်တတ်တဲ့ငိုချ
ဟုတ်ကဲ့ဒါဆုံးပါဦးနော်ဒီဘာပဲပြောတော့ဩဃာသာဆုံးပါဆိုတော့ငါစုပေးရပါမယ်ဟုတ်လားတိတ်တော်မညာဘူးကျွမ်းမာတော့လည်းကြာပဲလူလိုက်လည်းကြက်ကလူလိုက်လည်းရွေးလူလိုက်လည်းဆိုတော့စုပေးရတော့ဘုန်းကြီးဆိုတာကြားမှုတာဟုတ်လားအဲဘုရားနေတော့ရနနာတရားနေတော့ရနနာအကြောင်းလားအဲ့ဒါလေးနေပဲခက်တိတိနေပဲခြားရတော့စုပေးရပြောရင်ဆိုရင်တဲ့သွားတော့ဟုတ်လားအာစုပေးတော့ဆုံးသွားပြီးတော့ပြီးလဲပြီးတော့တ
ကျင်းစာမိဟုတ်တော့မယ်ဒုတိယမိဒီနေဟုတ်တော့မယ်တတိယမိဘုရားသရဏဂိစ္စာမိရောက်တော့ကိုစဉ်းစားလိုက်တာတိလာပြီးကဘီကန်နီနေပြီဘီရင်ဒီဇက်ခွက်ကြီးငါဘလို့ချမ်းလဲဒီဇက်ချလဲငါမရဒီဇက်ခွက်ကြီးကိုကြည့်ရင်းနဲ့ကြောက်ကြောက်နဲ့ဆိုလိုက်တာဆိုတာဆိုရတယ်ဘာဆိုမိမှမသိဘူးအဲ့တော့သရဏဂုံသုံးပါးနဲ့ဆိုပြီးတော့ဘာနာတိဘာနာဟုတ်နေတာပဲအာရဏဒါနာအမေတဲ့နေတော့မယ် ဟုတ်ပြရေစက်ခွက်ကိုကြည့်ပြီးရေစက်ချဖို့စဉ်းစားရစဉ်းစားနေပြီးတော့ကာမေသူမိဇာသာကြောင့်မဟုတ်တော့သူ့နာမေရယာမေဇဗမတာဌာနဝေရမနိသိခာဗဒသမားဒီဟမပြီကိုမားတာကိုမသိဘူးတခါကြီးကကိုင်းနေမှားနေတယ်တဲ့မှားနေဆိုသူကညတပီတော့ထောက်ပေးမယ်ဆိုသူကကာမေသူမိဇာသာဝေရမနိသိခာဗဒသမားဒီယာမိ
ตัวอาสาซ้องดอกกวนแล้วแม้กามิตมิฌานสาระวิรมณีติกามนันตมาติยาโกบี้มาตะกะกะเลียกามิตมิฌานสาระวิรมณีติกามนันตมาติยาติลาเปียะ 30 ซวยเองนอนว่าจะมาเนี่ยทอดละซะเนี่ยสั่นทอดละดิตะนะนี้นันตาปิสิงกาดินันตาดุกังกะโลอะธรรมอัปปมาดีนะตมาดีทะซะว่ากูอะอะไรอกุไล่มาซะแล้วไม่ทุรอกอามะบันดีนะกะลีเนี่ยแหละอามะบันดีซะจะได้นะเออป่วยอ่ะดิกะลีนี่นัดทวนอ๋องงูนี่แหละกะลีนี่อกุงงูยีดาตะคันกอมมานี่เนี่ยแหละยีกอมนี่เนี่ยก็เลยจุกก็เสร็จตาบ่ฮะตรุว่าสิ นัดทวนนี่เดะหลูอะอมีนีโลเมญยีโกตะคาเดะมะทิ้งเนี่ยหลูนับบัดทวนเดะหลูยีอ๋อฮ้อไหนน่ะไอ้เดะฮ้อไหนน่ะฮะตรุว่ายีดาบ่จุกโกจีบิตะคิยี่จ่อจุกก็เลยเสร็จน่ะทุกข์ก็เป็นนีโลแล้วไม่ย่าดอกดีโลกะละทันเล้บ่มาฉีเอาเล้ชะทันยาเนี่ยบัดโซฉีเอาเล้อ่อเต็นพี่รอโง่ต๊อกเล้ทันพี่รอลั่นยันเล้นับบัดก็บ่ามะตัดไหนดอกซุปิ๊อจุกก็เลยตรุว่ายีดอกเสร็จๆเนี่ยลั่นยันบ่ตะคาเดะลั่นเต็นเนี่ยพี่รอนะ
ตัวเราก้าวหน้าเมื่อไรกลิ่นมาดีจะเท่าอ่ะมีกุยน้องมาขันซานในน้องมีเอ๋สุดฮะฮันจ้าวิ่งกูมาเกลี่ยมีก็ยากแล้วล่ะกุยน้องมาขันซานในน้องมีเอ๋สุดตัวท่านงูฮะล่ะตัวเราเล่กูลงกูกองลิ้นเล่กูกองมาลิ้นเล่กูจะจุกอะไรฮีฮีเล่กูใช้ยี่เด้งเล่กูตัวเราเลยฮีฮีเล่กูฮะล่ะกูรู้ก้าวหน้ามาตัวเรากูเลยฮะฮันจ้าวิ ตัวอะไรเฮ้ยกูยังรู้ตัวบิดอปุ่มเมย์บิดกูยังรู้ว่ามันขนาดไหนเนาะเมย์เบี้ยวได้ยังงูได้ยังสุดแล้วแต่ก็ยังตัวเจ้าเนาะแค่ไอ้กูยังมาเนี่ยโน้ตดานเนี่ยงูอ่ะบิดกูยังมาซิมก็ไม่ได้แค่ตัวเจ้าเนาะตัวเจ้าสุดแล้วตัวรู้ดิกูอายาไปยังงูเนาะทำทูบ้าสุดเบี้ยวยี่สิบกว่าจิ๋วก้าวไก่เนี่ยฮะล่ะเอ๋อเลยมีแต่กว่าด้าสุดเอเชียเล็กทอดเนี่ยยี่สิบห้าเด้ฮะล่ะปุ่นเลยยี่สิบกว่าจิ๋วก้าวไก่ มาเนาะยี่สิบเจ้ามาเจ้าลูกเจ้ามามียี่สิบกว่าพี่เช่าแกยี่สิบกว่าเลยเช่าพี่อะไรกันเนี่ยตาลีเอเนี่ยวันน่ะไอ้ที่กูว่าเชี่ยยามีออกมายันเลิกกันวันเนี่ยยันน่าด้วยเนี่ยมันเลยงูลูกเขาเนาะนะแต่กายยังแกกูยังเลยยี่สิบเจ้าลูกยามมาโมบ่าวเนี่ยตบีดเอาไปเช่าในบ้านเราไหมแต่กายยังยี่สิบกว่ากูตลอดจังตัวตัวเช่าเลยพี่เนาะจูบยันเอาไหมพี่กูยังเชี่ยสบิสงะมาจ้าวบ้านเนี่ยกูยังยันน่าอีเดงูร่าละเย็นเลยพี่ ตัวเราจะกูเองเลยสิมาเข้าพี่อะไรมาหน้าตัวเทน่ะตัวเราไม่ได้ลูกกูว่าสิมาเข้ามียองกูเลยเดี๋ยวมาก็ยิ่งจะมาเจอเราหมดฮะอะไรแบบนี้ได้งูก้อนอะไรแบบเราเสียบีเลยสุดใช้การเนี่ยงาบีบีจ่อเจนเนี่ยส่วนเนี่ยส่วนเนี่ยใช้เนี่ยเวทีบีเลยท่าฮะอะไรจังก็ตัวนี้อะไรงาดีเดียเดียคนเดียวจะรอคอยเราจะไปรับบอลเราไม่ได้หนอนะไอ้เจ้าเดียโฮ เจ้าเจ้ามีโนดีนี่มันเนี่ยเจ้าเนี่ยมีอันนี้ก้าวหนีบาบีปริได้นี่เห็นก้าวหน้าแล้วมีเห็นก้าวหน้าแล้วอธิบายนอกกับบาบีนะเสด็จฮอริบุตรเจ้าบาบาทำไมทำไมมันเนาะมันเนาะบุตรเจ้าเนี่ยเสด็จบาบาทำไมมาก้าวเนี่ยเนี่ยมาทำไมดีไม่เลี้ยบโยบายวิ่งนี่เด็กบาบี ฮอริสิกันลีกาเชเชเมมะกาวเนียมาเปียนบีโรยาวตัวเย่ธานาบิโวเลเปียตัวเดเดดีลาสาวดีโวเลเปียตัวเดเดบาวนาบัวมียาบุเลเปียตัวเดบาเดฮอดมั้งนะธานาฮิกรอดอบุญญาบุญญากามุโกธานาโนโนนีนีไดไดโดนโดกรอดอบิโลไลเมโซเย่วาบิโลเคดีสิโด ปัญญาบาลังกามุกับยามบีเมจูดียาดีเลเบแต่ดันดีโนดีอับบามาดะกันเนงเงียบยาลีดายาไลดีขอดีพิบามีอีกามุบิวดูกุดูกุมยามยามบิวสุนัขเดชะเจ้ามอบูเนี่ยยามยามบิวเย่ยามยามจูบีเมนี่นี่บิวเย่เก็บไรได้อันนั้นเสียแล้วกันนี่บิดาลูเมลูเสกุลาระอันนั้นลีเซียดีดีมันลูเจดีบุษย์จาระมันนี่เนี่ยเสียแล้ว ก้าวมุกับบีเมจูบีเดียห์นี่มาตัวอะไรอันนั้นลีเซียเรามาลูเมลูเซกุเรห์ห่างงาเซียเรามาลูเจตัวเรศัยเซนเนลเราเก้าจูดียาญาบุนเอาใจมาตัวอะไรจะตัวอะไรเอริเดียเบกันนาราเลสวยยศวิญญาณของเราเนี่ยตาอุทิบีโมเซโดชูเจ้ามาเกี่ยวมวยเนี่ยแสดงตรงเนี่ยเช่ตาอุทิบีโมมาเลเบอโลเซเร่
เอกตาตะกะเลมยะเนี่ยบ่มาอโบก็ชုံเสียซาดีนี้ตะแท้เว้ยสิเดปุญญาจีเลมยะเนี่ยสิเดอุณภะเนี่ยเลยเมยะเนี่ยอัตตจีละมีพ่อจีพ่อจีဖြစ်နေတယ်သို့တော်လည်းပဲအိန္ဒိယနိုင်ငံမှာဆင်းရဲတယ်ဆိုတာဒီကနေ့အထိအဲ့လောက်ဆင်းရဲလူတွေလည်းရှိသေးတယ်เลมยะเนี่ยบ่มาอโบก็နေชုံနေชုံဆောင်နေตะแท้เว้ยสิတော့อภัยကြီးက တရားနာရင်ဘယ်ချိန်သွားလဲဆိုရင်နိဗ္ဗာန်မှာဇေတောကျောင်းသွားပြီးတော့တရားနာရတယ်။အဘိုးကြီးကြတော့ညဘက်ချမ်းတဲ့အချိန်ကျမှအဘိုးကြီးကိုအဲ့ဒီအိမ်ထဲမှာခါတဲ့တကားလေးပိတ်ထားခဲ့ပြီးတော့ဒီခြုံဆောင်လေးကိုယူမြတ်စွာဘုရားရဲ့ဇေတောကျောင်းကိုသွားပြီးတော့တရားနာရတယ်။တယောက်ပေါင်းမှာတထည်တည်းရှိတော့တယောက်ရှိရင်တယောက်ကအိမ်ထဲမှာနေရတယ်။တယောက်သွားရင်တယောက်ကအိမ်ထဲမှာနေရမယ်ဆိုတော့နှစ်ယ
ဒီနေ့တို့ကံကောင်းတော့နှစ်ယောက်တွဲပြီးနားလို့ရဟုတ်လားဒီကလေးတွေကြောင့်ဒီတရားဟောတာဩငငယ်ရွယ်ရွယ်လေးနဲ့ဌာနတတိကောင်းတော့ရှိစုမဲ့စုလေးနဲ့တရားပွဲဖြစ်အောင်ကျင်းပတော့တော့ဝန်တာတော့ဟောပြီးတာဟုတ်လားဒီတော့နှစ်ယောက်ပေါင်းမှာတထေသာရှိတဲ့အခါကျတော့ညာဘက်ကျတော့တရားသွားပြီးတော့နားတဲ့အချိန်ဘယ်သူသွားနားလဲဆိုတော့ပုံနာကြီးသွားနားပုံနာကြီးတရားနားတဲ့အခါရသော်ဘုရားနဲ့တရားနာပြိတ္တကိ
ရှာကြပါပါ။အော်ဒီနေ့ကောင်းကျိုးရမယ်ပုဂ္ဂိုလ်ကတော့ပုံနာကြီးကိုငါမြင်ပြီဆိုတော့မြတ်စွာဘုရားပုံနာကိုဟော။ပုံနာကိုကြည့်ပြီးတော့တရားဟောမယ်ဆိုအော်ဒီပုံနာကဒါနအကျိုးဟောရရင်ကောင်းမလားသီလအကျိုးဟောရရင်ကောင်းမလားဘာဝနာအကျိုးဟောရရင်ကောင်းမလားကြည့်လိုက်တော့ဒါနအကျိုးဟောမှသာလေသူရဲ့ပြစ္ဆာကဆင်းရဲတဲ့ဘဝကနေလုကင်းချမ်းသာမှာမြတ်စွာဘုရားကမြင်သွားတဲ့အခါ ပေါ်နာကြီးကလည်းတရားနာပရိသတ်ရဲ့နောက်နာလေးကလည်းတရားလေးနာမြတ်စွာဘုရားကဒါနကတာသီလကတာသက္ကကတာမဂ္ဂကတာစသည်ဖြင့်ဟုတ်လားဒါနရဲ့အကျိုးတရားသီလရဲ့အကျိုးတရားနတ်ပြေအကျိုးတရားနတ်ပြေနတ်ချမ်းသာပြီးတဲ့အခါမတ်ချမ်းသာဖို့ချမ်းသာရဲ့အကျိုးတရားကာမဂုဏ်အာယုံရဲ့အပြစ်တရားတွေကိုတန်းစီပြီးခေါ်ရမယ်အစဉ်တိုင်းခေါ်ပေးမယ်မြတ်စွာဘုရားညင်ဦးရမှာတရားဟောလိုက်တာအခုလိုပေါ့ကျွန်တော်တ
دجالينا دانا دغدا دوبانا دانا باتيا مودما دانا اوزوغادا مغادا موكا بدا ورا دانا دانا غامودي دغدا دوبانا نيوى دجاو صانع لغا دوبابي شدا شدا ميدو تنو لودا لدى دانا غاموزوري دانا شدا جوديا دي دغدا دوبانا تيبوى ما نبي دانا يكون يوديا يوسيمو او ساري تكيدم يدوموا لو شاندانا نيمي بوى دانا مالي دانا يسواري جاطي نودي نتشاندا غو شانيا دانا يني كازاوي يالي مي يسوى بيانا يو ياتكولون دانا يجو لبى هوني دانا دغدا دوبانا دانا باتي يا مودما دانا دانا غودودي بودما اللوم يلا سوادو باتي دانا كاين توريني اما كي يكا دوجي لكي بابي شنات الميدو منو لولا لدي دانا سوري سوادين جوزي بيزي لبى كومو اللوم مانام يدو دي تجيبو يم يدي دانا كاين ادوى يكا دوجي لكي لوني بابي بدأي كي دواري كا كوبين تمين دولي تمين جايني باهي أسيما بيهولا لبو ما سازا شويرون غاقي ما بي سازا غامو ما بي سازا كو تمين دولي كوري سو أمكي هولا أوكي كو تمين دول مباري كا جو دوميا ساني تزويدي ميو مچايا هولا دورو رو هم نمي دورو نحاما لي سازيا مبارو جي جي بي رو ميو چاني هلا هاي دو كوبين تمين دولي با دواري بنيا دو دو أسيما بيهولا إذا كانت هناك مدينة مدينة مدينة
ခยีตွားတဲ့အခါမှာယူဆောင်သွားတဲ့ရိခာဒုံကြီးနဲ့ဖြစ်ပါပေ၏ဒါနာကောင်းမှုကသန္တရာခยีตွားတဲ့အခါပြိဿယဘာနဲ့တူလဲသမင်းဒုံကြီးနဲ့တူတယ်ဒါနံသကသာသောဘာနဒါနံပါတိယမုဒ္ဓမာဒါနံဥစုကတံမကံနဲ့ဒါနံဒါနာကောင်းမှုသည်ဥစုကတံမကံ နိဗ္ဗာန်ကိုသွားမယ်ဆိုရင်လည်းလမ်းဖြောင်းကြီးနဲ့တူပါပေ၏နိဗ္ဗာန်သွားရင်ရောဒီဒါနမပါဘဲနဲ့ရပါမှာစောစောကပြောထားတယ်နံပါတ်1မောတော်ကောင်းကောင်းနဲ့တူတဲ့ဒါနကုသိုလ်ရအောင်ရှာဖို့မလိုအပ်ဘူးလားဘယ်ကိုသွားဖို့လဲနိဗ္ဗာန်သွားဖို့အခုလည်းပဲတို့တရားနာပရိသတ်တွေလှူနေတဲ့ဒါနကုသိုလ်တွေမရှိဘူးလား ရှိတယ်အဲ့ဒီဒါနာကုသိုလ်ဒီနိဗ္ဗာန်ကိုသွားတဲ့နေရာမှာလမ်းအဖြောင်းဒါနအုစုကတမကဒါနမောက္ခပဒံဝရံဒါနဒါနကောင်းမှုသည်တဲ့မောက္ခပဒံဝရံဝရံတကယ်ကိုမြင့်မြတ်လာပါတယ်မောက္ခပဒံသံသရာထွက်လန်းစင်စစ်ဧကံဖြစ်ပါပေ၏မြတ်စွာဘုရားကဒါနရဲ့အကျိုးတွေကြည့်ပဲညဦးရန်တရားလုံးဟောလိုက်တာ ပုံနာကြီးရဲ့သဒ္ဒါတရားတွေပေါ်လာပြီဟာဒါနာကောင်းမှုဟာနှဲ့ရွာတက်ဖို့ဇောင်းတန်းကြီးနဲ့လဲတူတယ်သန္တရာခရီးသွားရင်လဲတို့ပါသွားတဲ့ဓမင်းတို့ကြီးနဲ့တူတယ်ဟာအဲ့ဒီကနေတလောင်းတည်းမော်သေးဘူးဥစုကတ္တမကနိဗ္ဗာန်ကိုသွားဖို့လဲပဲလမ်းမြောက်ကြီးဖြစ်တယ်လို့သန္တရာထွက်လန်းကြီးနဲ့ဖြစ်တယ်ဆိုတော့အောင်မလီဒီဒါနာကောင်းမှုကုသိုလ်တော်တော်အကျိုးများတာပဲပုံနာရဲ့စိတ်ထဲမှာ ဒါနတွေပြုကျင်စိတ်တွေပေါ်နေလားမပေါ်နေဘူးလားပေါ်နေတယ်အဲ့ဒီတည်းမှာဒီကနေ့မောင်စံဝင်းတို့ဘတ်စံတာတို့ပြုတဲ့ဒါနသည်ဘာဒါနလဲဓမ္မဒါနဘာဒါနလဲကဲဆွမ်းသင်္ကန်းကြောင်းစီဟောရလားဆွမ်းလူလိုက်မယ်စားပြီးရင်ကုန်သွားပြီသင်္ကန်းလူလိုက်မယ်ဟုတ်ပြီးရင်ကုန်သွားပြီ เจ้าหลุไล่มั้ยเนี่ยเตียด้วยมาดีอหลูจี้จ้องจี้เป็ดเย็นเป็ดตัวเลยมั้ยซี้หลุไล่มั้ยขณะด้วยมากုံตัวเลยมั้ยเตียอหลูจ้ะတော့ปริตัยกုံเลยรู้สิล่ะใช่ครับแล้วอย่างเมษวาพญาก็อหลุดกาได้มาบาอหลุก็อเมษซ้อมเตียอหลุก็อเมษซ้อมบาเพิ่นโตเตียอหลุก็เม็ดตาแล้วก็เลยไม่จริงหรอกดีเนี่ยขอล่ะเตียอหลุก็อเมษซ้อมเนี่ยบาเพิ่นโตเตียอหลุก็เม็ดตา နိဗ္ဗာန်ရောက်လို့မင်းတရားနာရင်နိဗ္ဗာန်ရောက်မှာကြာတယ်ဟုတ်လားတရားလူကဘာဖြစ်လို့မြတ်တာလဲစဉ်းစားတော့တရားဆိုတဲ့ဒီတရားထဲမှာလောဘတက်စရာပါတာဒေါသဖြစ်စရာပါတာမာနဖြစ်စရာပါတာတရားမှာကလောဘဒေါသမောဟမာနမပါဘူးနာရင်လည်းမပါဘူးဟောရင်လည်းမပါဘူး အစားလူတဲ့ကဥမှဆွမ်းလူတယ်ဆွမ်းလူလိုက်တာနဲ့ကဲဒီဆွမ်းအလူတဲ့မှာဒီဘုန်းကြီးပဲဖြစ်ဖြစ်ဒီလူပဲဖြစ်ဖြစ်စိတ်ထားမထားတတ်ရင်ဆွမ်းဝဲကြီးကြီးပြီးတော့လောဘမတက်ဘူးလားဘုန်းကြီးကလည်းစားတော့ကောင်းတယ်ကွာမနက်ဖန်တော့ဒီဟင်းနေမြန်ချိန်နေနဲ့ထည့်ပေးရင်မလောက်ကောင်းလဲမလဲဆိုတော့ဘုန်းကြီးမှလောဘဖြစ်မနေဘူးလားကတ်တဲ့တကားကြီးကလည်းကတ်တဲ့လူတွေကလည်းမြင်နေတော့
ลูกบ้านเนี่ยเส้นด้วยพี่เนาะสิทธิ์ธรรมธาตุเนี่ยอลุกันปกโยลุเรปกโยลောบะนี่ไม่ผิดปูล่ะเตียลุเรเนี่ยมาลောบะผิดเสียบ่าล่ะลောบะผิดเสียซะอย่างตะเน็ดนี่เนาะไม่ผิดเบเจินผิดน่ะนี่ล่ะเบเจินเนี่ยพญานาคินน่ะฮะมะนี่กาสีตานี่ลาพี่เนาะชุยน้องตานี่ขึ้นน่ะขึ้นน่ะตรุเนี่ยไม่ย้อนสิเนี่ยล่ะ เออมันได้เตียอลุมาส่วนตะกะตะกะโลภผิดตาတော့ညံ့နေไปมาเนี่ยลุได้เฉยတော့ไม่ผิดมุล่ะลุได้ล่ะเออแกพี่တော့เตียอลุนี่โลภเนจองโทสะเนจองโมหะเนจองมานะเนจองผิดเนี่ยด้วยลุนี่มาสิทธิ์ท้องกะยောက်ตาดิเปมานะดิเตียวเนี่ยเตียวไม่เตียดาดิอกုံลงนี่โลภโทสะโมหะมานะดิอฉิไม่คันมุล่ะฉิคันเนี่ยだเจ้าโลภเนออโทสะเนออโมหะมานะเนออ လူတန်းနဲ့အလူဖြစ်တဲ့အတွက်တရားလူသည်ဘာဖြစ်သွားလဲအမျက်ဆုံးအလူဖြစ်သွားတယ်ဟုတ်လားဒါကြောင့်အမျက်ဆုံးအလူဆိုတာရှင်းသွားပြီလား
ဟောဒီမှာမောင်စားဝင်းတို့မဆန်တာတို့အိမ်တော်ကြတာမှာရပ်ပိုင်းပဲရှိသေးတယ်ဘဝမှာလူနန်းနဲ့အလူထဲမှာအမျက်ဆုံးအလူကြီးကိုလူခွင့်ရမှာတော့ဟုတ်လားအေးအဲ့ဒါဘယ်တော့ဝမ်းမြောက်ဖို့ကောင်းတယ်ပြိတ္တိုင်းအသက်ကြီးတာအသက်ငယ်တာနဲ့ဆိုင်တာစောစောကပြောတယ်ငါတို့လူကျင်လိုက်တာဓမ္မဒါနအလူလူကျင်လိုက်တာဆိုပြီးတော့စဉ်းစားလိုက်တာနဲ့ဟုတ်လားစဉ်းစားတဲ့စိတ်ကလေးပေါ်လာတာကိုပေါ
ဒီလူကတော့ငါတော့မြတ်သောအလူဖြစ်တော်မယ်ထင်တယ်ဟုတ်လားမြတ်သောအလူဆိုတာပြိဿာရည်သိလားဟမ်မြတ်သောအလူဆိုတာဘုရားတချို့ဘုန်းကြီးတွေပြောတယ်ဟာပထမမြတ်ဒေသနာကတော့အစဉ်ပြေတယ်ကွာပထမဝယ်ပြီးလို့ရှင်ပထမနေ့ကမြတ်မြတ်သွားတော့ပထမမြတ်ဒေသနာဟုတ်လားအခုလည်းပဲကြောက်ကြည့်ပြီးဩဂလိနေယောက်ကြီးပြီးရင်တော့ငါထက်လူအောင်မေ သူတို့လူတာကဘယ်လိုစီမံထားလဲမသိပါဘူးဟုတ်လားကြွလာတာဘုန်းကြီးကငါပါရှိတာသင်္ကန်း၃၀ဟုတ်လားဒုက္ခပဲတရားဟောင်းနေရင်ချင်းနေတော့မကောင်းဒီလူကတော့ငါနစ်တာခံမရမယ်ဟုတ်လားသူတို့တွေလှူကျင်တဲ့သဒ္ဓါစိတ်ပေါ်နေတာကကိုယ်ကပြန်ပြီးတော့ချင်းမြောက်ချင်းတယ်ဒါကြောင့်သူတို့ကျင်တဲ့အကက်ခံလိုက်တယ်ပြီးတော့ဆရာတော်ကြီးကိုသင်္ကန်းနဲ့ချင်းနဲ့ကပ်ပြီးတော့ဟိုဘက်မှာသင်္ကန်းမရတဲ့က
ကျွန်တော်ရင်ငါတော့လဲဆိုနေခင်တရားတော်ဝင်ခေါ်လိုက်တာဟုတ်လားသူကကုသိုလ်တွေအများကြီးမြတ်သွားတယ်လို့ကျုပ်လည်းကုသိုလ်တွေအများကြီးမြတ်သွားတယ်ခင်ဗျားတို့အဲ့ဒါတင်တာတရားဟောတဲ့ဘုန်းကြီးတို့ပြောတယ်ပါဇက်လေးလှုပ်လိုက်ရတာပဲလေနေခင်ကပါဇက်နိုင်ဝဲတော့လှုပ်တယ်နှလုံးတစ်ထောင်လောက်ထွက်တယ်ဟုတ်လားအပြောချင်တယ်အော်ဒီကလေးတွေကိုချင်းမြောက်ချင်တာဒီတရားစိတ်လေးပေါ်တာနဲ့ကိုတော်တော်
ဒီကလေးနှစ်ယောက်ကိုတော့ငါဒီညဒီဌာနအကြောင်းပဲဟောမယ်လို့တကယ်လို့ကြံ့ကြံ့မကြံ့ကြံ့ကိုလူလိုက်တဲ့ဓမ္မဒါနာကောင်းမှုကဘယ်လောက်အထိအကျိုးများသွားလဲဆိုတာကိုဟောကြံ့တော့လို့ဟုတ်လားကဲပရိသတ်ကြီးမြတ်ဖို့မကောင်းဘူးလားကျိုးမျိုးတွေလည်းအများကြီးပဲကျွတ်တို့ရွာတဲ့ရှိတာပဲဟုတ်လားကျွတ်တို့ရွှေတောင်မှာဒါပထမဆုံးညတရားဝင်ဟောမှုတာပဲဟုတ်လားရွာစီရတော့ဒါပါနည်းနည်းလေးလမ်းသေးတယ
ဟောမှာနော်အဲကြောင့်ပုံနာကြီးတရားနာတဲ့ထဲမှာမပါဘူးလားဖရာဟောနေတာဘာကြောင့်ဟောနေတာလဲဌာနအကျိုးဌာနသက္ကသသောဘာနဌာနပါတိယမုဒ္ဓမံဌာနဥဇုကတံမကံဌာနမောက္ခပဒံဝရံဌာနဌာနကောင်းမှုသည်သက္ကသသောဘာနနိဗ္ဗာန်တရားဆောင်နှံလေးကားသဘောဖြစ်ပါ၏ ສະຫນຶ່ງການຈောင်းຊິປິສີເລວາລຸຍເລເບນັດພີໂກຍောက်ແດກ້ອງໂກຫຼຸດດັນໂນເນຍາດາວ່າເບດີກະນີ້ຫຼຸດດັນໄດ້ແດອະມຍະຊົງດຍາອະລຸງໂກຫຼຸດດັນໄດ້ຈາແດມောင်ຊັນເວມັດສັນດາລຸຍອະລຸເນເບເບນັດພີໂກຍောက်ຈောင်းພິດແດອະມຍະຊົງກ້ອງໂກຫຼຸດດັນເນດາວ່າເບດານະປະທິຍະມຸດທະມັນດານະດານະກ້ອງໂມຊີອຸດທະມັນອະລົນຈີ້ເຈມຽມຍາລະວ່າແດ ပါဒိယံသံသရာအတွက်ရိတ်ခါဒုတ်ကြီးနဲ့ဖြစ်ပါပေ၏။ဟော။ငါတို့လူတန်လိုက်တဲ့သွားသင်္ကန်းကြောင့်စီပစ္စည်းလေးပါအလူနဲ့တကွာအမြတ်ဆုံးသောတရားအလူကိုလူတန်လိုက်ရတဲ့ဟောဒီဒါနာကုသိုလ်သည်ငါတို့သည်အလွန်ကြီးကျယ်မြင့်မြတ်တဲ့သံသရာခရီးအတွက်ရိတ်ခါဒုတ်ကြီးကိုထုတ်လိုက်တာနဲ့တူပါတယ်။ဘာဒုတ်ကြီးထုတ်လိုက်တာ? မိမိရဲ့ဓမင်းတို့ကိုယ်ပိုင်ပိုင်လက်ပေါ်မှာစားစားကားကိန်းမှာစားစားကြိုက်တဲ့နေရာမှာဖြီးပြီးတော့စားခွင့်ရှိသလိုပါပဲဘဝသံသရာခရီးမှာလူချမ်းသာနေချမ်းသာပြမချမ်းသာရတဲ့အချိန်မှာမိမိရဲ့ဟောဒီဒါနာကောင်းမှုကုသိုလ်ကကုသိုလ်ရှင်ဖြစ်တဲ့မိမိတို့အတွက်ဘဝသံသရာခရီးမှာရိတ်ခါဒုတ်ကြီးလိုပဲတဲ့ချမ်းသာပြည့်စုံတဲ့ဘဝကိုမုတ်ချရပါလိမ့်မယ် မရနိုင်ဘူးလားမယုံရင်ကြည့်ဒီကလေးနှစ်ယောက်ချမ်းသာအောင်ဒီလူဘဝမှာချမ်းသာဖို့အကျင့်တွေအများကြီးသူတို့ကြံသေးတယ်ဟုတ်လားဒါနာရဲ့ကုသိုလ်စွာအားလုံးဒီဘဝလည်းချမ်းသာလိမ့်မယ်ဘဝသံသရာလည်းချမ်းသာတဲ့ဘဝကိုရပါလိမ့်မယ်ဒါနာဥစုကတ္တမကံနဲ့ဒါနာဒါနာကောင်းမှုသည်ဥစုကတ္တမကံနိဗ္ဗာန်ချမ်းသာလို့ခေါ်တဲ့အမြတ်ဆုံးချမ်းသာကိုသွားမယ်ဆိုရင်လည်းပဲ
တကယ်ကိုဖြောင်းတန်းနေလမ်းပြောင်းကြီးဖြစ်ပါပြီ။နိဗ္ဗာန်သွားရင်ရောဒါနာကုသိုလ်မပါဘဲနဲ့ရပါမလား။အေးဒါကြောင့်ငါတို့လူတိုင်းလည်းစွမ်းစဉ်ကကြောက်စီပြည့်စည်လေးပါအလိုနဲ့အမြတ်ဆုံးတရားအလိုသည်တဲ့။ငါတို့သွားခြင်းနေတဲ့နိဗ္ဗာန်ချမ်းသာကိုသွားတဲ့နေရာမှာဖြစ် မောတောကောင်းကောင်းလေးလို့တကယ်လမ်းပြောင်းကြီးကိုငါတို့ရောက်နေပြီလို့အလိုရှင်တွေကိုယ်တိုင်လည်းဝမ်းမြောက်လို့ရပါတယ်လူတန်းတဲ့ပုဂ္ဂိုလ်တိုင်းလည်းဝမ်းမြောက်လို့ရပါတယ်ဒါနမောက္ခပဒံဝရံဒါနဒါနကောင်းမှုသည်ဝရံတကယ်ကိုမြင့်မြတ်လာပါတဲ့မောက္ခပဒံသံသရာထွက်လန်းစင်စေဧကံဖြစ်ပါပေ ၏ ဤသို့ဘဂဝါဘုန်းတော်ချုပ်ပါသခင်ဘုရားရှင်ကိုရောမြတ်ကြီးသည်အောဇာကရုဏာရှိသောမေတ္တာအဖြင့်မိန်ကြားတော်မူလိုက်ပါပေသည်။ရှင်တော်မြတ်ဘုရားကဒါနရဲ့ကောင်းကျိုးတွေကိုတန်းစီပြီးတော့ဟောတော်မူသွားလိုက်တာ ရှင်တော်မြတ်ဘုရားရဲ့တရားဆုံးတဲ့အချိန်မှာပြင်ပုံနာကြီးရဲ့တရားတရားတွေကလည်းထက်သန်စွာပေါ်လာပြီလူမဲတဲ့မရှိတဲ့အတွက်ကြောင့်ငါတို့မလူဖြစ်ခဲ့ဘူးဟောဒီလိုပဲမရှိလို့မလူခဲ့တဲ့ဘဝတွေမြောင်များစွာဖြတ်သန်းရတဲ့အချိန်မလူခဲ့တဲ့အတွက်ကြောင့်လည်းမရှိတဲ့ဘဝတွေကငါတို့မဆုံးနိုင်ဘူးလို့ပုံနာကြီးရဲ့စိတ်အစဉ်မှာညံဝင်သွားတဲ့အခါလူတော်မင်း လူဘောစဉ်းစားလိုက်တော့လေအိမ်မှာလဲဘာမှမရှိဟုတ်လားလက်ထဲမှာလဲပိုက်ဆံအိမ်မပြောနဲ့ဘာမှမပါလာတဲ့အခါဟိုမတတ်နိုင်ဘူးငါမှာအပိုးစလို့ဟောဒီကိုပေါ်မှာပတ်ထားတဲ့ဒီစာဒီပိစအပိုးလေးရှိတာပဲဒါလေးကိုခောက်လှူရင်လည်းပဲငါအတွက်အကျိုးရမှာပဲဒီစာဒီလေးကိုမြတ်စွာဘုရားသင်္ကန်းမဲ့လှုပ်လို့ချင်းသုံးပဲလှုပ်လို့ငါအတွက်အကျိုးရမှာပဲဆိုပြီးတော့စာဒီလေးကိုခောက် ရသော်ဘုရားရှိကိုလှူတော့မယ်ဆိုပြီးတော့လက်လေးပေါ်တင်လိုက်တဲ့အချိန်အမလီပရိသတ်ကြီးထထတန်တန်နဲ့ပုံနာမတ္တမြတ်ယတနာအောင်းမိတယ်မယတ်နိုင်တော့ဟာဖြစ်သေးဘူးတဲ့ငါတော့ယောက်ျားဆိုတော့အချမ်းခံနိုင်တယ်ငါအဖွားကြီးကမနက်ဖန်တရားနာရင်စာဒီမပါရင်ဘယ်လိုလုပ်နာမလဲပြိသတ်ကြီးဖျားမျက်နာနဲ့အဖွားကြီးမျက်နာနှစ်ခုပေါ်လာတော့ဘယ်ဘက်ပါလဲ ခမရတော်ဘုန်းကြီးမြန်လူမဲစေကိုရင်ဘုန်းကြီးမြန်တာနဲ့အင်ကဘွားကြီးမြန်တာတွေ့ပဲပါဘုန်းကြီးကထောပါလေလူမနေတော့ဘူးငါတို့အင်ညမပဲဒါလေးတစ်ခုဝယ်သွားပြီအင်ရောမစားတော့ဘူးဟုတ်လားအဲ့တော့ပြိဿရေဘွားကြီးမြန်တာလဲပေါ်လာရောဟောစောစောကထက်တန်နေတဲ့လူမဲလူမဲဆိုတဲ့တရားစိတ်ဟာပြိဿရေချက်ချင်းပဲမလူသေးဘူးဆိုတဲ့ဘက်ကိုပြောင်းမသွားဘူးလားဒါကြောင့် ကုသိုလ်ပြုရင်မြန်လီကောင်းလေဆိုတာအဲ့ဒါပြောတာမမြန်လိုက်တဲ့အခါကျတော့ခုရက်မဲ့ချီတော့ကရက်နိုင်နေလားမရက်နိုင်တော့ဘူးအာမလူသေးဘူးကွာဖះတော့ကခက်ခဲမကြည့်ဘူးတို့လင်မရဒါလေးနှစ်ထဲနှစ်ယောက်ပေါင်းမှတထဲရှိတာအဘွားကြီးချမ်းနေခက်ရကြီးရဲ့ဆိုတော့အခေါင်လေးပြန်ပြီခန္ဓာကိုယ်ပေါ်ပြန်ပတ်ဖះကြည့်တယ်ဟာငါတရားလဲဆုံးပြီပုံနာလားမလူသေးပါလားကဲမင်းမလူသေးရင်တော့ငါလဲဟောရအောင်ပါဖ
ဟောဒါနာအကျိုးတရားတွေပဲဆက်ဟောလိုက်တော့ပုံနာတရားနိုင်ရင်ဟောဘုရားလည်းဟောပြန်ပြီလူမယ်လူမယ်ဒီတခါတော့မဖြစ်တော့ငါခြောက်ကိုခြောက်တော့မယ်ဆိုပြီးတော့လူကျင်စိတ်တရားပေါ်လာတခါတည်းသာဒီလေးမြန်မြန်ပြန်ခောက်ပြီးတော့အဲဒီတခါတော့ဘုရားလည်းဒီလောက်ဟောနေတာတပြည့်တပြည့်တရားပွဲလည်းညစနေနာကြီးကြော်ပြီးသကောင်ရန်ရောက်လာပြီငါလူမပဲဆိုခောက်လိုက်တာ လူပါပဲဆိုပြီးတော့ခောက်ပြီးတော့ထားမယ်လို့တော့မယ်စောစောအစိတ်ကပြောင်းဝင်တာလေခတ်တာပဲဖရာကလည်းလူဖို့ပဲခေါ်နေတာငါလည်းလူချင်းနေပြီဒါနအကျိုးနဲ့သိနေအင်းကငါအဖွားကြီးကငါလူခဲ့တာများသဘောမတူလို့အိမ်ရောက်လို့ငါဖတ်ပြီးငိုးနေငါဘယ်လိုလုပ်ချော့မလဲအင်းပရိသတ်ကြီးအဖွားကြီးမျက်နှာမြင်တော့လူဖြစ်ပြီလားဖရာဟောတာလည်းညစနေနာကြီးကြော်ပြီ အကယ်၍ခမည်းတော်လည်းကျောင်းကနေပြီးတော့ငကတ်ကြီးကိုလှူမလားဆိုပြီးတော့ဇွဲနဲ့ခေါ်ရင်ညစန္ဒနာကြီးကြော်ရင်ဟောမယ်ဆိုရင်လှူမလားဟမ်ဟောမလားလှူမယ်လေဟောဘက်ကတန်ညာတယ်ဟုတ်လားဟောမှာဟောဘက်ပဲလဲဟောတော့မှာဒီဘက်မလဲတော့ဟမ်ကဲပရိသတ်အခုပုံနာညစန္ဒနာကြီးသကောင်းရန်ကြော်သွားပြီလှူပြစ်ပြီလား
ပါပြနေတာလဲဆိုရင်ဒီဘက်မှာလူမဲ့လူမဲ့ဆိုတဲ့လူကျင်စိတ်ကလည်းပေါ်နေတယ်။ဘောကြီးမြတ်တာကိုမြင်လိုက်တာနဲ့မလူဘူးမလူဘူးဆိုပြီးတော့ပျက်စီးတဲ့စိတ်ကချက်ချင်းကပ်ပါမနေဘူးလား။ဒါကြောင့်မြန်လေးကောင်းလေးဆိုတာဘာကိုပြောတာလဲ။ကုသိုလ်ကိစ္စကိုပြောတာ။ဉာဏ်ရေမကောင်းဘူးလား။နေတော့တာအခုလူပြင်းသေးလား။မလူပြစ်တော့ကျွတ်တို့ဘုရားနဲ့တရားဝဲကိုသိမ်းလို့မရဘူး။ ဒါကြတဲ့ဘုရားလည်းဆောက်ဟောလိုက်တာအာယုန်တက်ပြီးတော့အရှိကရောင်နေလေးတန်းလာပြီဆိုတဲ့အချိန်မှာဘုရားလည်းတရားသိမ့်လိုက်တာဒါနအကြောင်းမေဟောမိုးလင်းကဏီဟောလိုက်ပြီဆိုမှပုံသားလည်းဘုရားကိုတနာသွားတဲ့ခင်းနဲ့မလီဒီဘုရားလည်းဟောလိုက်ရတာမိုးတာလည်းဘာမှလည်းမရသေးခဲမတက်နိုင်တော့ဘူးငါလူမေဆိုတဲ့ဒီစားဒီမြန်မြန်လှူတာကောင်းတော်တယ်ဆိုပြီးတော့စားဒီလေးကိုမြန်မြန်ခောက်ဘုရားရဲ့ပလင်သားကိုအမြန
ตะดาภวยภิวอาศิมยะเยศิรมาโกฉะปิรปิหลุไล่บาบิพะยาปริตัยอายุตะเตยาเวตี้มาเวสาธิตะเถงะยัสวะพะยาเยปะลินฉิงโกยောက်เดอีรอสาธิตะเตหลุบ่อกุ้มะสิรอตัตติเดมะเนอูล่ะครับพะยาเนาะจะตอไล่นะซอซอไปญิงอูยันเตยาตรงน่ะหลุเป็ดน่ะ ตะดาတော့မပေါ်ဘူးလားပြန်ပြီးတော့မပြတ်စည်းဘူးလားသကောင်းရရောက်တော့ရောမပေါ်ဘူးလားပြန်ပြီးတော့မပြတ်စည်းဘူးလားအခုမိုးလေးတဲ့အခါကျမှပြိတ္တရင်တရားကမပြတ်သားဘူးလားဒီအဲ့ဒါကြောင့်ကျတော့ဘုရားကလူတယောက်အကျိုးဖြစ်မယ်ဆိုရင်အပင်ပန်းခံပြီးတော့အဲ့ဒီလိုကိုသာသနာပြုတာဒါတော့ဘုန်းကြီးမြတ်စွာဘုရားရှင်စာဒီလေးတစ်ထည်လင်းလှူပြီးရော อายะบายะเนี่ยอ่อล่ะสีตัมเมสีตัมเมงาอ๋อมีงาอ๋อแก่บีงาอ๋อมีงาอ๋อแก่บีอายะบายะเนี่ยจ้วยจ่อပြီးတော့อ่อလိုက်တာสีตัมเมอ่อလိုက်တဲ့အတန်ကဘယ်သူကြားသွားလဲဆိုရင်ပြိတ္တရင်အဲ့ဒီမှာတရားလာနေတာနာနေတဲ့ပတိနရီကောသနမင်းကကြားသွားဟာဘယ်ကောင်ကစီတံမင်းငါအောင်မီအာအောင်မီအော်နေတာလဲဒါငါတို့ရှင်မင်းနေအော်တဲ့အတန် ဘေကောအော်လာတဲ့မူကြီးမယားတွေလိုက်စားမင်းသားဆုံးဆန်းဆန်းဆိုတော့မလာပါဗျာပုံနာကြီးတရားအော်နေပါတယ်ဆိုတော့ပုံနာကိုခေါ်ပြီးတော့ဟဲ့ကောင်နာအောင်ဒီစိတ္တမင်းငါအောင်ပြီဆိုတဲ့ဇာကားကငါတို့ရှင်မင်းနေအော်တဲ့အတန်မင်းကဘာတွေရလို့ဘာတွေအောင်လို့မင်းကအော်နေတာလဲဆိုမှပုံနာကြီးကပြောကြတယ်ကျွန်တော်မျိုးတို့လေလင်မယားနှစ်ယောက်ပေါင်းမှစာဒီလေးတစ်ထည်ပဲပိုင်တာဒီစာဒီလေးကိုပိုင်နေတဲ့ကျွန်တ
ကျွန်တော်မျိုးချုံးတာမြတ်စွာဘုရားရဲ့တရားမှာလည်းဒါနရဲ့အကျိုးတွေကတန်းစီပြီးတော့ဟောလိုက်တာကျွန်တော်မျိုးလူမဲ့လူမဲ့ဆိုပြီးတော့စိတ်ကူးစာဒီလေးမြင်မြန်ခေါက်လက်ဘဝပေါ်တင်ပြီးတော့မြတ်စွာဘုရားစီထသွားတော့မယ်စိတ်ကူးတော့မယ်ရှိသေးတယ်အင်္ဂါဘဝကြီးကိုမျက်နာမျက်စိတွေပေါ်လာတဲ့အခါတော့အဘဝကြီးမျက်နာမြင်လာတော့ကျွန်တော်ဟာညီဦးရန်တရားပွဲလေမလူခဲ့ပါဘူးသကောင်းရံဆုံးသွားတော့လ
ပြဇောဘုရားတရားကိုပြပြသားသားကြီးညိုပြီးတော့ပြပြသားသားနဲ့လှူဒန်းခြင်းလို့ဟောဒီဖာဒီလေးတထင်လူဖို့ရန်အတွက်တညာလုံးလူမယ်မလူဘူးလူမယ်မလူဘူးနဲ့ကျွန်တော်စိတ်တည်တောင်းကြနာလိုက်တာအခုအောင်မြင်သွားလို့အော်မိပါတယ်ဆိုတော့ဩဘဒိနတိဂေါသနာမင်းကသဘောကျတယ်ကြည်စမ်းငါတညာလုံးပြဇောဘုရားစီမှာတရားနာနေတာငါတော့မတခုမှမလူခြင်းဘူး ဒီမှာလင်မယားနှစ်ယောက်ပေါင်းစာဒီတစ်ထည်ရှိတယ်ပုံနာကမှလူပြင်းသေးတယ်ဆိုပြီးတော့ကဲမင်းဒီလောက်စေတနာကောင်းတဲ့ကောင်ကမင်းတို့လင်မယားနှစ်ယောက်ကိုငါကစာဒီတယောက်တစ်ထည်စီဆူချပါမယ်ဆိုပြီးတော့ရှင်မင်းကောသလကအဲ့ဒီမှာစာဒီတယောက်တစ်ထည်မလုပ်ဘူးတော့ပုံနာလင်မယားနှစ်ယောက်တယောက်တစ်ထည်ဆိုတော့နှစ်ထည်ပိုင်မသွားဘူးလားပိုင်သွားတယ်ဒါပုံနာရဲ့သဒ္ဒါစိတ်ကအဲ့ဒီမှာမရတော့ ဟာတရားရဲ့ဒါနာရဲ့အကျိုးကလည်းရှိသွားပြီဘုရားကိုယုံကြည်တဲ့စိတ်ဓာတ်ကလည်းခိုင်သွားပြီဆိုတော့မဖြစ်တော့ဘူးရှင်မင်းပြီးတဲ့နှစ်ထည်ကိုဒီမှာယူပြီးတော့မြတ်စွာဘုရားရှိသွားဘုရားရှင်ဘုရားတပည့်တော်နှစ်ထည်ရပြန်ပြီလူအောင်မယ်ဘုရားလူပုံနာကြီးလူတာကိုသိသွားတော့ရှင်မင်းကလည်းဩဒီကောင်ကသဒ္ဒါတရားမလျှော့ပါဘူးခင်မင်းကလူတိုင်းငါလည်းထပ်ပေးတယ်ကွာနှစ်ထည်လူရင်၄ထည်ပေးတယ်ကွာ
ลูโอเมดีเดดีเดลูโลชิเทบีชิเทลูโลซะจอกเดบีนาวซงซะจอกเดยะแลปุณณะมะลูจินอกอกลุงปุณลูไลดะเล่นได้3000นาทีอธิชิเมกอดละเมงกะปี้ไลเดตะซะตะซะตัดบีไลดอปุณณะอีเซนซาเดตะราลอยซ้นตอรอยะลูเปียวเดงากะเลเวยาได้ยาได้ลูนีดอลูยียาได้ทินบีดอลูเดโลเมีย ပဒိနရီကောသလမေမြင်သွားရင်ငါနေတိုင်းရေယူခံရအောင်လေဒီတော့ဒီတခါတော့ငါအကုန်လုံးလှူလို့မဖြစ်တော့ဘူးအဘွားကြီးအတွက်တစ်ထဲငါအတွက်တစ်ထဲနှစ်ထဲကြံပြီးတော့အထဲ30ပဲငါလှူတော့မယ်ဆိုပြီးတော့ဘုန်းသားကြီးပြိဿာကြီးအထဲဘယ်လောက်လှူလိုက်ကဲသူတို့အတွက်ဘယ်လောက်ပဲကြံနှစ်ထဲပဲကြံတယ်ဒီတော့ဘုန်းသားကြီးရဲ့တရားတရားကိုသဘောပေါက်သွားတယ်ကောသလမေကဩဒီပုံနာ ငါရှင်မင်းတက်တော်တရားတရားကောင်းနေပါလားဒီတော့ဒီကောင်းကိုအထူးစုချမ်းရအောင်ကွာသွားမူကြီးမှတ်ရတယ်နန်းတော်ကိုသွားပြီးတော့တသိန်းတန်ကမလာကြီးနှစ်ထည်ယူလာခဲ့ဟောဒီတသိန်းတန်ကမလာကြီးနှစ်ထည်ကိုဒီပုံသားလင်မယားကိုတို့စူးချမ်းရမယ်ဆိုပြီးတော့တသိန်းတန်ကမလာကြီးနှစ်ထည်လဲရောက်လာပုံသားကြီးကိုရောက်ပါတဲ့မင်းရဲ့တရားတရားကိုငါကအတိမတ်ပြုဂုံပြုတဲ့အနေနဲ့ မင်းအတွက်တစ်ထင်မင်းမိမအတွက်တစ်ထင်နှစ်ထင်ကပေးလိုက်မယ်ဆိုတော့တခါမှမကင်မှုတဲ့ပုံနာတသိန်းတန်ကပလာကြီးကိုကြည့်ပြီးတော့အောင်မသိဒီလောက်ကောင်းတဲ့တသိန်းတန်ကပလာကြီးကငါလိုပုံနာနေမရနဲ့ဘယ်လိုလုပ်တတ်မလဲဒီတော့ဒါနဲ့ထိုက်တန်နဲ့မြတ်စွာဘုရားကိုပဲငါလှူမပဲမြတ်စွာဘုရားဇေနုံအကြောင်းမှာတရင်သုံးတော့မြတ်စွာဘုရားတရင်သုံးနဲ့အိယာနေရာရဲ့အထက်မှာ ပရိသတ်ဟောဒီလိုနေပူမိုးရွာတံကိုခန္ဓာရင်နဲ့မြတ်သာကြအဖြစ်နဲ့တသိန်းတန်ကပလာကြီးကိုချိန်ပြီးတော့လှူကျန်တဲ့တဲ့ထဲတို့အင်ယူသွားမယ်အိမ်မှာဘုန်းကြီးတန်ဃာတွေကြွလာရင်ခင်းပေးဖို့ဆိုပြီးတော့ပုံနာကစိတ်ကူးလေးနဲ့အင်ယူသွားတနေ့ကျတော့ပသိန်းတန်ကြီးကောသလမင်းကမြတ်စွာဘုရားထံသာတော့ဘုရားကိုဖူးမြော်ကြော်လိုက်တဲ့ကတွေ့သွားတယ်ဩကြည်စမ်း ငါကဒီပုံနာလင်မယားကိုစုအဖြစ်နဲ့ချတာဒီပုံနာကမြတ်စွာဘုရားတရင်သုံးတဲ့အထက်မျက်နှာကြက်တော့လာပြီးတော့လှူလိုက်သေးတယ်ဆိုပြီးတော့ပုံနာရဲ့သရတရားကတော့ငါအတွက်လိုက်မမိအောင်ဖြစ်နေပြီဆိုပြီးပုံနာကြီးကိုစုချလိုက်တာပြိဿယဘာစုတွေချလာလာလာမင်းလာခဲ့ဒီလောက်သရတရားကောင်းတဲ့မင်းတို့လင်မယားဆင်းရဲသားဘဝကငါမြန်မြန်လွတ်အောင်စောင့်ရှောက်မှပဲဆိုပြီးတော့ ပုံနာကြီးကိုဆင်းက၄កောင်းမြင်းက၄កောင်းဟုတ်လားမိမိတို့ရဲ့ဝေယဝဇ္ဇဝကျုံးငယ်ပြုတ်ဖို့အမျိုးသမီးကညာက၄ယောက်ကျုံမိမ၄ယောက်ကျုံယောက်ျား၄ယောက်နဲ့နောက်ဆုံးအခွန်အတုကိုကောက်ပြီးတော့စားတော့ဖို့ရန်ဆိုပြီးတော့ဇွာကြီးက၄ယောက်တမျိုးတမျိုးမှ၄ခု၄ခုရှိတဲ့ဆုကိုအဲ့ဒီမှာပဒိတရီကောသလမင်းကပုံနာကြီးလင်မယားကိုခေါ်ပြီးတော့ဆုချလိုက်တာ ပါဠိလိုပြောရင်သဗ္ဗစတုကမြန်မာလိုပြောရင်တမျိုးတမျိုးမှာ၄ခုရှိတဲ့စုတုလက်ထုကိုပုံနာလင်မယားရသွားပြီဆိုတော့ဆင်းရဲသေးတာနေချင်းကြခြင်းဘာဖြစ်သွားလှူဒါန်းလိုက်တာကစာဒီလေးတစ်ထည်ရလိုက်တဲ့စုကတစ်ခုတစ်ခုမှာတမျိုးတမျိုးမှာ၄ခု၄ခုရမသွားဘူး ဆယ်လေးကောင်လေးရတယ်မြေလေးကောင်လေးရတယ်အမျိုးသမီးကညာလေးယောက်လေးရတယ်ကျောင်းယောက်ျားလေးယောက်လေးရတယ်ကျုံမိမလေးယောက်လေးရတယ်အခေါ်ကောက်ပြီးတော့သုံးဆွဲဖို့ရန်အတွက်ရွာကြီးလေးပါးကလည်းရပြန်ပြီပုံနာလင်မယားရဲ့စာဒီတစ်ထည်အလှဟာပြိဿယဘဝတန်တရာကိုကူးအောင်စောင့်စရာလိုသလားဒီဘဝမှာပဲထက်သန်တဲ့သဒ္ဒါတရားနဲ့လှူလိုက်တဲ့စာဒီတစ်ထည်ရဲ့ကောင်းကျိုးဟာ နေချင်းညချင်းပဲချမ်းသာပြည့်စုံတဲ့ဘဝရမသွားဘူးလားရသွားတယ်ဟုတ်လားအဲ့တော့မောင်စောင်းဝင်းတို့မဆန္ဒတို့မင်းတို့နောက်တစ်ခေါက်လာရင်ငါလာရင်တက်ကြီးနဲ့နေရမှာဟုတ်လားမင်းတို့တက်ကြီးငါရင်ဆုံးဝင်လာတယ်ဟုတ်လားအဲ့တော့ပြိဿယသဗ္ဗစတုကဆိုတဲ့စုတုစုမြတ်ရသွားတော့တခါတဲ့သာဝတိမြို့မှာအလွန်ဆင်းရဲတဲ့ဒီလင်မယားရဲ့တည်င်းကဘုန်ကြီးလောကလူလောကမှာပြောကြဆိုကြတဲ့အခါ ဟာအဟောဘုကောင်းလိုက်တာဒါနရဲ့အကျိုးတရားများဗျာဧကသာတကနှစ်ယောက်ပေါင်းမှာစာဒီတထေရှိတဲ့လင်မယားနှစ်ယောက်ဟာမြတ်စွာဘုရားရဲ့တရားကိုကြည်ညိုပြီးတော့စာဒီနည်းတထေပဲလှူလိုက်တာနဲ့
ပဒိနရီကောသနာမင်းကဆူချလိုက်တာနေချင်းညာချင်းတတိကြီးတွေဖြစ်သွားကြပြီလို့မြတ်စွာဘုရားရဲ့အကြောင်းတော်မှာပြောနေတဲ့စကားသံကိုမြတ်စွာဘုရားကကြားသွားတဲ့အခါချက်သားတို့ငါဘုရားကြွလာတော့မင်းတို့ဘာတွေပြောနေတာလဲမနာပါဘုရားဤကသာရကဘုံသားကြီးတို့ဇနီးမောင်နှံရဲ့အကြောင်းကိုပြောနေတာအေးမင်းတို့ကတော့တော်တော်လေးချမ်းသာပြည့်စုံသွားတော့တို့တို့တွေအကျိုးပြီးကောင်းလိုက်တာလို့မင်းတို့အောင်းမိလိုက်မယ် တကယ်တမ်းကတော့လေငါဘုရားရှင်ကိုရောင်မြတ်ကြီးဦးရမတရားဟောတော့ငါလည်းပဲဒါနာရဲ့အကျိုးတရားတွေဟောတယ်အဲ့ဒီဒါနာအကျိုးတရားတွေကိုဩရိပုံနာကြီးနာခွင့်ရခဲ့တယ်ဒါနာအကျိုးတရားကိုသိပြီးတော့လှူပါမယ်လို့စိတ်ကူးပြီးတော့လေပုံနာကြီးရဲ့လက်ထဲမှာစာဒီလေးတည်းကိုခေါင်းပြီးတော့လှူရကောင်းနုံနုံမလှူရကောင်းနုံနုံနဲ့ချီတုံချတုံဖြစ်လို့နေခဲ့တယ်အဘိဓရေဒကလျာဏီ ကုသိုလ်ကောင်းမှုဆိုတာမြန်မြန်ပြုရမယ်ဆိုတဲ့အတိဒါပုံသားရဲ့စိတ်ထဲရှိရင်ကွာတဲ့အဲ့ဒီညဉ့်ဦးရံတော့ကငါဘုရားကိုအဲ့ဒီစာဒီလှူခဲ့ပဒိနရီကောသလမင်းကသူ့ကိုပေးမဲ့ဆုဟာတမျိုးတမျိုးမှာတစ်ခုတစ်ခုတမျိုးတမျိုးမှာ16ခုရှိတဲ့ဆုကိုသူရမှာဥပမာ16ရဲ့16ခေါင်းမြင်းဆိုရင်လည်း16ခေါင်းရွာဆိုရင်လည်း16ရွာရအောင် ဒါမှမဟုတ်လို့အဲ့ဒီပုံသားဟာငါဘုရားရှင်ကိုရောင်မြတ်ဟောလိုက်တဲ့တရားကိုနာကြပြီးတော့သံဃာယံတရားဝဲပြီးတဲ့အချိန်လှူခဲ့ရင်တမျိုးတမျိုးမှာ၈ခု၈ခုပါတဲ့သုဒ္ဓဆုမြတ်ကိုရမှာအခုတော့ကုသိုလ်ကောင်းမှုကအကျိုးတော့ပေးပါရဲ့လှူတာနောက်ကျသွားတဲ့အတွက်ကြောင့်မိုးသောယံတရားဝဲပြီးတဲ့အချိန်မှာလှူတဲ့အတွက်ကုသိုလ်ရဲ့အားကရော့သွားလိုက်တာတခုတခုမှာ လေတမျိုးတမျိုးမှာလေးခုပဲဆူရတော့တယ်ကဲအကျိုးတရားတော်ပြိဿရေညဉ့်ဦးရလှူတဲ့အကျိုးသံဃာယံလှူတဲ့အကျိုးနဲ့မောသောယံလှူတဲ့အကျိုးတရားကွာမသွားဘူးလားအေးအဲ့ဒါကြောင့်ပုံသားကြီးကိုအကြောင်းပြုပြီးတော့မြတ်စွာဘုရားကဘေကဝေပရိသန်လေးပါးစေတနာမိတော်ကလျာဏိဒါနကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်လောကောတဲ့ကုသိုလ်လုံငန်းကိစ္စမှန်သမျှတွေကို အဘိဓရေဒမြန်မြန်ကြီးသာပြုလုပ်လိုက်ကြစမ်းပါမြန်မြန်လုပ်ရမှာလားဖြစ်ဖြစ်လုပ်ရမှာဘာကြောင့်လဲဆိုရင်ကောင်းကျိုးတရားနှိမ့်မသွားဘူးလားဘုံညာကောင်းမှုကုသိုလ်ကိုတဏ္ဍာနှုတ်နှုတ်နေနေတိုက်တိုက်တွန်းတွန်းကရောတော်ပြုလို့ရသည်ရှိသောဝါပြုလို့ခဲ့မယ်ဆိုရင်ဘုံညာဖလံကောင်းမှုရဲ့အကျိုးတရားကလည်းပဲတဏ္ဍာသိနှုတ်သည် အဘမတကရသည်ရတိုင်းတဲ့အကျိုးတရားတွေအကုန်မရဘဲနဲ့လွဲသွားကြရသည်ဟောတိဖြစ်ပါမည်အကယ်၍သာပုံနာဟာညဉ့်ဦးရံကလှူရင်16မျိုး16မျိုးရမှာကွာအခုတော့နှေးသွားတဲ့အတွက်ကောင်းကျိုးတရားကလည်းနောက်ကျသွားလိုက်တာမိုးလင်းမှလှူတဲ့အတွက်တခုတစ်မျိုးတစ်မျိုးမှာ၄ခု၄ခုပဲရလိုက်တော့တယ်ဒါကြောင့် ကောင်းကျိုးတရားဆိုတာကကောင်းတဲ့ကံကပေးတာဖြစ်တဲ့အတွက်ကြောင့်တို့ပရိသတ်တွေနေ့ရွှေ့ညရွှေ့လရွှေ့နေ့ရွှေ့ရွှေ့နေရင်အကျိုးတရားကပေးပါမလားပေးပါမယ်ဘုရားဒါကြောင့်ကောင်းမှုကုသိုလ်ကံကိုပြုတဲ့နေရာမှာဒါနာကောင်းမှုကုသိုလ်ကံပဲဖြစ်ဖြစ်သီလကောင်းမှုကုသိုလ်ကံပဲဖြစ်ဖြစ်ဘာဝနာကောင်းမှုကုသိုလ်ကံပဲဖြစ်ဖြစ်ပြုမယ်ဆိုရင်မြန်မြန်လေးသာပြုလိုက်ကြစမ်းပါ နေနေရဆိုရင်စိတ်ကလေးကမကောင်းတဲ့အတွေ့တွေအမကောင်းတဲ့အကြံတွေပြန်ပြီးတော့ဝင်သွားနိုင်တဲ့အတွက်ကြောင့်ဒါနမှလည်းနှီးသွားတတ်တယ်သီလမှလည်းနှီးသွားတတ်တယ်ဘာဝနာတရားမှလည်းပဲနှီးသွားတတ်ပါတယ်အခုဒါနရဲ့ကောင်းကျိုးကိုတော့ပုံနာလင်မယားရမသွားဘူးလားသို့သောပြည့်ပြည့်ဝဝရရင်လားမရဘူးဒီတော့ သီလကောင်းကျိုးဆိုရင်ပရိသတ်အဲ့ဒီလိုပဲနောက်နှေးသွားရင်အကျိုးတရားတွေမနှေးနိုင်ဘူးလားနှေးနိုင်တယ်သီလကောင်းကျိုးဆိုရင်လည်းနည်းနည်းခေါ်လို့ရသေးတယ်ဘုရားသခင်သီလကောင်းကျိုးတွေရောစောင့်တည်ကျင့်သုံးမယ်ဆိုရင်နှေးတာကောင်းတာမြန်တာကောင်းတာမြန်လေကောင်းနေပြီဟုတ်လားမိမိမှာကိုကျင့်သီလပြည့်စုံထားရင်အဲ့ဒီသီလကဘာဝနာတရားကိုမပွားများပြသေးရင်တောင်မှ သီလကဏိကြရင်တော့အာကိုလေးတစ်ခုမရဘူးလားဒါနာကောင်းမှုကလည်းပြည့်စုံအောင်စောင့်တည်ခြင်းလှူဒန်းလို့ထားလိုက်မယ်သီလကောင်းမှုလည်းဖြူစင်အောင်ကျင့်သုံးလို့ထားမယ်ဆိုရင်
ဖြူစင်နေတဲ့အဲ့ဒီသီလကလည်းဒုပရိသသီလနိမဘလောက်အထိအထောက်ပံ့ဖြစ်သွားလဲဆိုရင်နောက်ထပ်သီလစွာအားလေးကိုဆယ်မိနစ်လောက်နားကြရအောင်ဟုတ်လားနောက်ထပ်ဒီလစွာအားလေးကိုဆယ်မိနစ်လောက်နားကြရအောင်ဟုတ်လားနောက်ထပ်ကြည့်ပါမိဘညီကောင်မောင်နှမတွေမြောင်များစွာမရှိဘူးတဲ့မဟာတိတ်တာဆူလာတိတ်တာဆိုတဲ့ညီကိုနှစ်ယောက်ထဲရှိဗိမေကလည်းသိသွားပြီ မိဘနှစ်ပါးတည်သွားတော့ကြံခဲ့တဲ့အမွေတွေဘယ်လောက်တော့ကြံခဲ့လဲဆိုရင်ကဒီ၄၀ကြံခဲ့တယ်ကဒီဘယ်လောက်ကြံလဲ၄၀ပါးကဒီ၄၀အမွေတွေကိုခြံထားခဲ့တဲ့မိဘနှစ်ပါးကလည်းပဲပွင့်လို့နှိမ့်စရောက်သွားခဲ့ကြပါပြီအဲ့တော့အမွေတွေကိုပိုင်တဲ့ညီငယ်ဆူလာတိတ်တာနဲ့အကိုကြီးမာတိတ်တာညီကိုနှစ်ယောက်စီးစိမ်နေကြည့်ပြီးတော့ဆူလာတိတ်တာတော့ခံကြပြီ အဖေတို့မေတို့တည်သွားမှတော့ဒီအမွေတွေနဲ့မိမတယောက်ယူပြီးတော့ပျော်ပျော်ကြီးခံစားလိုက်မယ်ဆိုပြီးတော့ညီငယ်စုလာတိတ်တာကစီးပွားတွေခံစားဖို့အိမ်တော်ရသားတွေပြုသာသမီတွေနဲ့ပြောအကိုကြီးမာတိတ်တာကြတော့ကြည့်ပြီးတော့ဩကြည်စားဟောဒီကလေးလေးသောစီဝါဥစားတွေငါရဲ့အဖိုးဘွားတွေလည်းပဲရှာဖွေတာတွေပါခဲ့တယ်ငါဘိုးဘွားတွေကငါမိဘနှစ်ပါးကိုအမွေပေးခဲ့တယ်လို့ပဲ ငါမိဘနှစ်ပါးကလည်းဟောဒီအမွေတွေကိုတူပါအောင်ကြိုးစားပြီးတော့ရှာလာလိုက်တာအခုငါတို့ညီကိုနှစ်ယောက်လက်ထက်ရောက်ပြန်တော့လည်းပဲကလေးလေးသေးသောအမွေတွေကိုထားခဲ့တယ်ကြည်စမ်းနဲ့ဟောဒီကလေးလေးသေးအမွေတွေကိုရအောင်ရှာသွားခဲ့တဲ့ငါမိဘနှစ်ပါးတည်သွားတဲ့အချိန်မှာငါတို့မိဘနှစ်ပါးရဲ့လက်ထက်မှာဘာတစုံတစ်ခုမှတော့မယူသွားခွင့်မရပါလား ပရိသတ်လူကျင်တဲ့ပုဂ္ဂိုလ်ကမရမချင်းကြိုးစားနေပေမယ့်မလူကျင်တဲ့ပုဂ္ဂိုလ်ကစွန့်လွတ်ဖို့မစင်စားဘူးလားတော်ပြီတဲ့ငါလည်းပဲဟောဒီစေဝါဥစ္စာတွေပေါ်မှာငါပြန်အာယုံကာမဂုဏ်တရားတွေနဲ့ခံစားပြီးတော့နေမယ်ဆိုရင်ငါသိသွားရင်လည်းဘာမှယူသွားလို့ရမှာမဟုတ်ဘူးဒီတော့သိအောင်စောင့်မနေဘူးမသိခင်ပဲစွန့်လွတ်လိုက်တော့မယ်လို့စဉ်းစားပြီးတော့လေ တခါတည်းပရိသတ်ရေစဉ်းစားလိုက်တဲ့အတိုင်းပဲပိုင်ဆိုင်ဝင်ရှိတဲ့ဂရီလေးဆယ်စီးပွားတွေတဲကနှစ်ဆယ်ကိုပါပေါင်းပြီးတော့ကဲညီလေးမင်းတို့ဇနီးမောင်နှံမဲအဲ့ဒါတွေသုံးပြီးတော့လူပေါင်းလူလောကနေကြီးခင်ကြတော့ငါကတော့စီးပွားဥစ္စာကိုလည်းစွန့်လွတ်တော်မယ်ငါရဲ့ဝတ်ကြောင်ကိုလည်းစွန့်လွတ်ပြီးတော့ငါယဟန်တရားပဲအထုတ်တော်မယ်တခါတည်းဘုန်းကြီးတို့တော်ထဲမှာသွားတရားအားထုတ်ဟော စီဝါဥစ္စာကိုစွန့်ပြီးတော့တရားအားထုတ်တဲ့အကိုကြီးမာတိတာကသင်္ကန်းဝတ်ပြီးတော့တော်ထဲမှာတရားအားထုတ်ပိုင်ဆိုင်မှုကိုတန်ဖိုးထားတဲ့ညီငယ်ဆူလာတိတာဇနီးမောင်နှံကဒီစီဝါတွေကိုခံစားပြီးတော့ရက်သေးရွာထဲမှာပျော်ပါနေတဲ့ချိန်အောဘုတ်ကောင်းတဲ့တခါတခါလူရဲ့မတော်လောဘဆိုတာကြောက်စရာကောင်းလိုက်တာဝိဒိုင်အိမ်မှာကြံခဲ့တဲ့ဆူလာတိတာရဲ့ဇနီးမယားကစဉ်းစားတယ်ဟော ငါတို့ပိုင်တဲ့ဒီစီးပွားတွေကငါတို့တူတဲ့ပိုင်တာမဟုတ်ဘူးတကယ်ဆိုရင်ငါတို့အကိုကြီးမဟာတိတ်တာနဲ့ပိုင်တာသူကဘုန်းကြီးပေါ်မှာပျော်သွားရင်ကိစ္စမရှိဘူးမပျော်လို့များလူထွက်လာရင်ဟောဒီပိုင်တာတွေတို့တဝက်ပြန်ပေးရမှာကဲပရိသတ်အမွေဆိုတော့မပေးရင်ရောရပါမလားသို့တော့မပေးခြင်းလို့တော့စွန့်ခဲ့ပြီးမှသူ့စိတ်ထဲမှာတွေးစရာလိုသေးတာသို့တော့လောဘတွေများလာတော့မတွေးဘူးလား တွေ့တယ်တခါတခါပရိသတ်ရေလောဘရှိတဲ့လူကလောဘမရှိတဲ့လူကိုနှီးမျိုးဆုံးနဲ့တွေးပြီးတော့ပြဿနာရှာတတ်တယ်ပြီးတော့ညီငယ်ဆိုလာတိတ်တာရဲ့ဇနီးမယားကဆင်းနေစဉ်းစားပြီးတော့မဖြစ်တော့ဘူးငါဒီပြဿနာမြင်မြန်ရှင်းပါဟောဒီအကိုကြီးမာတိတ်တာမပြောလို့ပြန်ထွက်လာရင်လည်းငါဘယ်လိုနှီးနေမှဒီစီးပွားတွေမပေးနိုင်တော့ဘူးငါတို့ပဲပိုင်ဆိုင်ခွင့်လိုချင်တော့တယ်ငါတော့ဘယ်တော့မှမခွဲနိုင်တော့ဘူ
ဒီကအကိုကြီးကိုပြန်ပြီးတော့အသက်ခိုင်းနေပြိဿရေဘာလို့ခိုင်းနေကဲတော့ဗျာမောလာရင်မပြတ်မသိနာတွေပြတ်မတဲ့စိတ်တွေမများဘူးလားကျောက်စရာကောင်းလိုက်အဲ့တော့အကိုကြီးမာတိတာကိုလူသက်ကောင်းနေကိုဝေပေးပြီးတော့သက်ခိုင်းလိုက်တဲ့အခါကျတော့လူသက်ကောင်းနေရတဲ့တော်တဲ့သွားရဟန်းကြီးနာလေးရအောင်အရှင်ဘုရားအရှင်ဘုရားကိုတပည့်တော်တို့သက်မလို့လာတာပါဗျာ Hey, Menon and Lubawa don't
อายันจุ้ยมาတော့မရှိပါဘူးဗျာဒါပေမဲ့အရှင်ဘုရားရဲ့ညီဆိုလာတိတ္တရဲ့ဇနီးမယားကတပည့်တော်တို့ကိုအခကျင်းဝင်ပြေးပြီးတော့တတ်ခိုင်းလိုက်တဲ့အတွက်ကြောင့်တပည့်တော်တို့ကလည်းငွေလဲသုံးပြီးပြီးဆိုတော့တတ်ကိုတတ်မှာဖြစ်မှာဗျာဆိုတော့မာတိတ္တကိုတော်မြတ်ကြီးကအေးဒါဆိုတော့လည်းဘယ်တတ်နိုင်မလဲကွယ်ဒါပေမဲ့မင်းတို့ကနည်းနည်းတော့တောင်းပန်ဗျာစီအရှင်ဘုရားပါပြောပါ ငါ့ကိုဒီတညာလေးလောက်တော့အသက်ရှင်ဝင်ပြီးပါခွေပြိတ္တိအသက်ရှင်ဝင်တောင်းတာဘယ်လောက်လဲခင်ဗျားတို့များတရားရောက်ကသက်မယ်ဆိုရင်ဘယ်လိုတောင်းစီတာဒီအကုန်ယူပါဘလို့မနဲ့အသက်တော်ချမ်းသာပြီးပါဆိုပြီးတော့မတောင်းမနိုင်ဘူးလားတရားမယ်ဆိုရင်မကြောက်ဘူးလားဟောဒီမှာယဟန်ကြီးမာတိတ္တအသက်ရှင်ဝင်တောင်းတာဘယ်လောက်တောင်းတညာဆိုတော့ เนลอยเลยปริตัยลูตระคัตตะไม่ยอมลูตัตเรกองน่ะပြောတယ်ဟာအရှင်မယဒီတညာအသက်ရှင်တယ်ဘာတို့မှလဲဒီညသေးလဲတရားမှာပဲမနဲ့မိုးလဲလဲတက်တရားမှာပဲဘာဖြစ်လို့တညာလေးကိုတော့အလို့ရှင်အောင်ကိုတော့လုံးမနေပါနဲ့ဆိုတော့မဟုတ်ပါဘူးကွာတဲ့ငါသည်ဟောဒီတညာလေးသာမင်းတို့ထံကနေအသက်ရှင်ခွင့်ရနိုင်မယ်ဆိုရင်ငါရထားတဲ့ရုပ်တရားနံတရားပေါ်မှာငါသည်ဝိပဿနာတရားရှုမဲ့ပွားများပြီးတော့သိသွားခြင်းလို့
ဝိပဿနာဉာဏ်မညာဖွညာနဲ့ရသွားဘုရားကိုလည်းတရားနဲ့ပူဇော်ခြင်းနဲ့ငါကိုယ်တိုင်လည်းပဲဟောဒီကိလေသာတဏှာကြီးနဲ့တရားမှာကိုမတည်လိုပါဘူးခွာဒါကြောင့်တရားအားထုတ်ခြင်းတော့ငါတောင်းတာပါဆိုတော့လူသက်ကောင်းတွေကမယုံဘူးကိုရောကိုရောထွက်ပြေးမလို့ကြမ်းပန်လျှောက်ပြောနေတာနေမှာပါမယုံဘူးကိုရောသက်ကိုတတ်မှာပဲလေပြောရောကဲ ไม่รู้ไม่อยู่ยังไงยอมตัดติปัดบาเมสุบิรชีดาวจีนะบักก็จ้องปะบ่มาผ่องเปี่ยวนี่ซ้ําพี่รอฉีเส้นพี่แลพี่รออนามาสิเนี่ยจอกต้งนี้ก็มานัดตะไหนมาฉีพี่รอปริตัยเบี้ยงกระเนยย้ายชูแท้ไหลกาแกจอกต้งนี้เนี่ยปองตะบักก็ย้ายชูมาก็จูล่ะไม่จูล่ะจูล่ะเอ้ไม่อยู่พี่โอเคตะเคลาะเนี่ยล้ําบ่มาฉะกูฉีเอาก็เส้นไปทุจีฮล่ะ แกปริตัยปองยีนะบัดจอกแค่เนี่ยย้ายจูรจูตัวไล่ตาอายุยีก็เลยงงๆด้วยตุยดีก็เลยเย็นๆนี่นี่แหละค่ะหลุดแต่แม่หลุดแต่กองนี่อ่อนอ้อตัวเลยฮ่าอาชิเมียพาพี่โนจูไล่ตาเลยอีดีกวยเมนูอ่ะงาโกถั่วปี้เมลุไม่ยุ่งงาโกถั่วปี้เมลุทินนี่แหละค่ะไม่ยุ่งจีได้ค่ะเมนูยุ่งจีผู้อย่างตัวงาดีโลเวอามักกันไปมาผิดมาบ่เนี่ยเปล่าล่ะอยู่หลุดแต่กองนี่ยุ่งตัวเลย แกกูรอเตียอัธุจินอัธุบาแล้วตะบี้แล้วมันน่ะมากูอลุกูลุบบ่าတော့มั้ยขันธ์นานานี้มาตั้วซอกปฏิญญาจีนี่เมียรากามิมิเยขันธ์ากูมาปองจีนะบะใหญ่ชูดาแล้วด้วยปองจูได้ซินเยได้ทุกข์เวทนาปองจีนจูนี่มาတော့ปริตัยซินเยมาล่ะชันดาอมันนั้นเปาะกูกระเหมียรุดอมมากูซ้อซ้อเนี่ยสายอกูซินเยดล่ะชันดา အဘောကလည်းအေးလိုက်တာအောက်ကလည်းညောင်းလိုက်ကြိုက်လိုက်တာဟောဒီဘုန်းကြီးကလည်းပဲမြောက်လို့မြောက်မှမသိတကယ်ကိုနှစ်နာရီပြည့်အောင်ဟောမှာထင်းနေဟဟဲ့စိတ်ထဲမှာဖြာများမနေဘူးလားဖြာမများပါနဲ့ပြီးကနေပါပြီဟဟဲ့တော့ပဋိမျိုးကြီးပေါင်းကြီးကျိုးနေတော့အမြင်အားဖြင့်တော့ဆင်းရဲတဲ့ဒုက္ခဝေဒနာခံစားနေရမှာပဲသို့တော့မထင်ကြီးကစဉ်းစားတယ်ဟောကြည်စမ်းငါဟာ လူသက်ကောင်းတွေကမသက်ရင်တော့ငါမာရထားတဲ့ပေါင်ကျိုးတဲ့ဝေဒနာနဲ့သွေးလွန်ပြီးတော့ငါသေသွားနိုင်တယ်မသေးရင်မှငါတရားတို့တရားမြတ်မတွေ့ခက်ရကြည်ရဲ့ဒီတော့တရားမတွေ့ရင်တော့ငါသီလာလေးငါဆင်ခြင်အောင်မပဲလို့မိမိရဲ့ 926ဘုရားတပါးချင်းတပါးချင်းဆင်ခြင်လိုက်တော့တပုတ်ကလေးတပါးလေးမှသီလကျိုးတာပောက်တာပျောက်တာကြားတာအဘတ်တင်တာဘာတစ်ခုမှမရှိဘူးအကုန်လုံးသီလနဲ့ဆင်ခြင်ပြီးတော့ကိုယ်သီလဆင်ခြင်နေတာလည်းမြင်ရောမထေမြတ်ကြီးဝမ်းသာလို့အိုးကြည်စားငါဒီတရားမဲ့ဆိုရင်လည်းရဲရဲကြီးသင်ရဲတဲ့တတိငါမှရသွားပြီ ငါဒီဘဝဒီသာရမှာတရားတို့တရားမြတ်မရခဲ့ရင်တော့မှငါယဟန်ဘဝရတဲ့အချိန်အဘတ်တန်တန်းနေတော့ငါသိရမှာမဟုတ်တော့ဘူး
ငါရဲ့နေရာနဲ့ဆက်ကုန်တဲ့သွေးတိတ်ကဗုဒ္ဓဖြူစင်မြင့်မြတ်တာကိုငါကိုယ်တိုင်မဲတွေ့လိုက်ရပြီလို့မိမိရဲ့ဖြူစင်တဲ့သီလကိုမြင်တော့ဝမ်းမြောက်တဲ့စိတ်နှစ်သက်တဲ့စိတ်တွေကနေတပြေးတပြေးကျင့်တဲ့အားရလာလိုက်တာပြိဿာကြီးရှုတရားကြီးအေးချမ်းစိတ်တတ်တည်းအေးချမ်းသွားတဲ့အချိန်ဟောမြင်ရတာကပေါင်ကျိုးလို့ဆင်းရဲနေတဲ့ဒုက္ခဝေဒနာ ကိုယ်တော်မြတ်ကြီးရဲ့စိတ်ဓာတ်နာမှာဖြူစင်တဲ့သီလကြောင့်ကိုယ်အေးအေးချမ်းချမ်းစိတ်အေးချမ်းချမ်းနေရတဲ့အခါမှာကာယပဒတိစိတ်ဓာတ်ပဒတိကနေပြီးတော့ပြေးလိုက်တာယနေတာကဒုက္ခချမ်းသာတဲ့ဝေဒနာဆင်းရဲတရားပဲမထေကြီးချမ်းသာမနေဘူးလားအဲ့ဒီချမ်းသာတဲ့စိတ်ကလေးကိုအခြေခံထားပြီးတော့မိမိမှတ်နေရဝိပဿနာတရားလေးကိုပြန်ပြီးတော့မှတ်လိုက်တာပြိဿာကြီး သမာဓိကနေဉာဏ်နေပေါ်ပြီးတော့တဆင်းပြီးတဆင်းမြင့်သွားလိုက်တာဟိုအရှိတွေကအာယုံရောင်နေလေးတန်းလာပြီလဲဆိုရောပတိကြီးဟာကိလေသာကင်းတဲ့ယဟန္တာဘဝကိုအဲ့ဒီကြောက်ဖြာပေါ်မှာပဲရတော်မူသွားတယ်ကဲပတိကြီးပါရပါယဟန္တာဖြစ်သွားတယ်ယဟန္တာဖြစ်သွားတဲ့ပတိကြီးရဲ့ထူးမြတ်တဲ့ကုသိုလ်ကံစွမ်းအားသည်သီလကိုအချိန်မခံခဲ့ဘူး မိမိရဲ့ဖြူစင်တဲ့သီလကိုမြင်လိုက်တော့စိတ်ဓာတ်တွေကြည်လင်ဝမ်းသာကြည်လင်နေတဲ့စိတ်ကြည်လင်နေတဲ့ရုပ်ကိုအေးချမ်းအောင်ကြိုးစားပြီးတော့မှတ်လိုက်တော့သမာဓိတွေတက်သမာဓိကနေဉာဏ်စင်တွေပေါ်လာလိုက်တာရှေ့တုန်းကမိမိအားထုတ်ခဲ့တဲ့ဝိပဿနာပါရမီဉာဏ်ကလည်းပြည့်စုံပြီကုသိုလ်ကံစွမ်းကလည်းပဲတက်သွားတဲ့အခါမထေကြီးပေါင်ကျိုးတဲ့ဝေဒနာခံစားရင်းနဲ့ပဲကိလေသာကင်းတဲ့ယဟန္တာ
ကောင်းနေကောလန့်ခေါ်လူသားကောင်းနေနဲ့ရောက်လာရောတပြေးတပြေးနဲ့အလွန်နီးကြတဲ့နေရာခေါ်ကဲမင်းတို့ကငါကျေးဇူးတင်စကားလေးပြောကြလို့ခေါ်တာပါကွာတဲ့ဥပါဒာနိဘေနေတဝသေညပိတာမိဟောအဟံအတ္တိယာမိဟရာယာမိတရာဂမရဏအဟံ အာငါတိတရမရဏယာကတဏ္ဏညီနဲ့တည်သွားရမှာကိုအတ္တိယာမိကြောက်လာပါယာမိရှက်လာပါ၏။ငါလေးကွယ်တဲ့ငါရဲ့ရုတ်တရားနန္တရားမှာလောဘဒေါသမောဟမာနစားတဲ့ကိလေသာယာကတဏ္ဏညီနဲ့တည်သွားရမှာကိုတကယ်ပဲရှက်ခဲ့ပါတယ်တကယ်ပဲကြောက်ခဲ့ပါတယ်။ပရိသတ်ကြီးတကယ်ရှက်ရကြောက်ရမှာက لوبا دانا دوزا دانا موها مانا دانا نت دوايا ماما تجيش يا كوني شاشين هيا لا ها دي دالا مرانا يا دانا نت دوايا ماما ادي يا مي جونا يا باي هدا يا مي شالا باي نشالو لو كواري هو نبغو لو باداني هاي بون نبغو ပင်တဲ့တော်ကြောက်ခင်းနဲ့ရိုက်ချိုးပြီးတော့သင်ညာပိတ္တာမိငါထွက်မပြေးဘူးဆိုတာကိုမင်းတို့ယုံသွားအောင်အာမခံပေးခဲ့ပါတယ်။ငါမင်းတို့ကိုအာမခံတော့ဘယ်လောက်ပေးခဲ့လဲဆိုရင်ငါပေါင်တစ်ဘက်ကိုကြောက်ခင်းနဲ့ရိုက်ချိုးပြီးတော့ထွက်မပြေးဘူးဆိုတာယုံအောင်အာမခံပေးခဲ့တယ်ကွာ။အဲ့ဒါဘာကြောင့်ပေးတာလဲဆိုရင်တရားအားထုတ်ခြင်းလို့ပရိသတ်ကြီးဘာကြောင့်ပေးတာ ဒီတော့တရားအမတုခင်မိမိရဲ့ဖြူစင်တဲ့သီလကိုရောမြင်မသွားဘူးလားသီလပါပါအရင်ကလည်းအာထုတ်နေကြဆိုတော့ဆက်လက်အာထုတ်လိုက်လို့လည်းတရားတို့တရားများရမသွားဘူးလားဧဝံစေတေတဝနာယထာဘုဒ္ဓံဝိပသိတံသံပတ္တိအရုဏုဂ္ဂမိအရဒမပပုနေဧဝံသောစေတေတဝမမံကံကံကြံစီစဉ်းစားပြီးတော့ယထာဘုဒ္ဓံဟောတိုင်းမှန်စွာဝါနိမလမ္မံနဲ့ วิปัสสิตังงาชุมณียะวิปัสสนาเตยะโกปาวะยิปาวะยะถะปัวเมไลติสีโตวิปัสสิตังงาชุมณียะภาวนาเตยะโกปัวเมไลติสีโตตัมปัตติอรุณุกกัมมิโหอสิสีกายองนิลีตานะอายุนตัตเตอะเฉยมาภิอรัตตังกิเลสากิงวาระยะหานามะติเมจิอะภิโต อัปปาปุเณงก้องสวามะตวียောက်เขบาปิโตตะติ
Mino bauna bago ya jobido amagam bi bide a chaine. Nadin nima nabangaya vipadana diago shuma bwamya laida. A shiziga yoni tane ayonda kani a chaine. Kileda kene yana bwago nagurai me yoke babi. Okay. Pray that. Take a dila choose and hile, mimi a dila, bawana dia bware kama. ជីမာတဲ့အထောက်ပံ့မပေးဘူးလားပြီးတယ်အဲ့ဒီမှာမတည်ကြီးတရားဟောပြီးတဲ့အချိန်မှာပဲတညာလုံးထွက်ထားတဲ့သွေးလွန်တဲ့ယောဂာနေပဲအဲ့ဒီကြောက်ဖြာပေါ်မှာပြန်တော်မူခဲ့ပါတယ်ပြိဋိဘာစာနဲ့အချိန်မှာကိလေသာကင်းတဲ့ညာနာကြီးဖြစ်မသွားဘူးလားသူများအတတ်ရောခံရပါလားမခံရဘူးဒါကြောင့် Tana Ale Pizon Ye, Tiboa Mabe, Chanda Duka, Yan in the Low, Tila Swa Pizon Ye, Tiboa Mabe, Tia Du Diamia, Yan Nine, Twenjam, Al Uzeno, Sweet Mumia, Sweet of Muromia, Tana Swa Agone, Pumeswe, Yamian, Pupia of Josava, Tila Goleve, Pumeswe, Yamian Saudi, Chendomia of Josa Pido. Tana, Dila, Bawana, Chang Dombia, Nino, Josa, Nine, Yue, Tivoa Chanda, Demalon Chanda, Yago, Yajabazi, Lo, Ajala, or no, Sandaza, Tobido, Hoge Babi, no? Tana, Yana, Bido, Shadila, Mada, Wibu, Dia, Bawana, Kaga, Gahando, Tionge, Sandu, Dado. Tadao diyana la javare alam do Sviram yura abang dura gaun do Dome te dura gaun abang do di Tana yana nemya mao bilo so cha Yadana di ngudo modo yengo Abhirao shaya japi zi dakha siwe Tila madang abab yasa diya tegene Shweji magwa tila di ngudo miyata uzago We both the Bawana Kaga Bawana Kagaga, Bawana Bawana Wibadana, Bawana Lukode, Nalaya Golaba Swega, Yago Laya. Dio Miosa Dabia, Nia, Mam Yane Bando, Domi Tinduraga, Abando Di, Kisandu, Batana, Sunoya, Pu Kaunswa matwe twayao nai ya basi gong dati. Dede da du da baude na du ne da wa da ma de da na. Abhina da na se de na da du di ba da tha. Tāna o diyana la jāvāre miyādhāna mā pāng dhūrā gāndhā Dōmē te dhūrā gāng abāng dhūtī Tūdhā bhaudhīna dhāna dhīna tamādhī pīnyāne sāshyantā Bhūtūdhā bhyābhyāgō pīśvāndhā mūtā pīyāshyant kūrā miyājī Tāndhī gāng athāndhā mā dhīdhī dhāng dhāsīn kāngā khujā atā Ima nama de danam Kudo gaumu bjure niyama dhana vepshibye Dira vepshibye Bhavana bware diyana re kudo vepshibye Miyamya li lo ye gaum ne dvajam Miyamya li gaum ni lo tadi bhi laide Idiya de danado miyako Tune dewa gaum swayo te na janya gaum jini pshibye Avina dana siddhina alon nidha shwela vamya vada bidi phya jagolaya. Avina dana siddhina hori koro. Naruga nana igwetu nai laumya ho bimala lo yolayana. Siddhima akelo lavime dugaro nana igyojo line tinai pino. Tiago siji nayene lo siddhima mambiro manayare dwajo. Chikhe gamalwa naimene dhodari pshibhiro kya yekhe jaya me soye. Pridai doya virole dhoda manwe te lumani ne. Augale I abogale I bhigale I ne ilaita. Tu pridado mabyodabu. Palimoga hori guro garo lijo de viro. Dagaunong I lo kailu nivavi. Dajau ne.
ထိုပရိသတ်ကဒီတညနာပြီးတော့ကိုယ်အင်ကိုပြန်ရောက်ပြီးတော့ကွေလို့အစဉ်ပြေမှာဟောဒီကိုယ်တော်ကဒီတလာလုံးမပြောနဲ့နောင်နှစ်လာခွဲသုံးလာတဲ့အောင်တညမှာရအာမရှိတဲ့အတွက်ကြောင့်ဒီကနေ့ပေကကနေလာခေါင်းကိုင်ခံပြီးအိဘခံပြီးခေါ်လိုက်မယ်ဆိုရင်မနက်ပိုင်းနဲ့ကျုပ်ဟောဒီကိုယ်တော်နာမည်ပြရကြည့်ရဲ့ဗျာ ဒါကြောင့်ငါတို့ကလည်းနာကျင်တဲ့သူကလည်းခေါ်ခြင်းလေးပြပါလိမ့်မယ်သို့တော်လည်းပဲကျမ်းမာရဲ့အခြေအနေအရသူတို့အခြေအနေအရဟောဒီကိုယ်တော်ငါတို့ကိုမဟောပေးသွားတာပါလားရဲ့လို့ဒေါသလေးတွေမြန်မြန်ပြင်းကြည်လင်တဲ့စိတ်ထားလေးတွေနဲ့ဝမ်းမြောက်ဝမ်းသာပီတိဖြာကြကုန်လျက်သာဓုသာဓုတိသာဓုသာဓုလို့ခေါ်တော် သူတော်ကောင်းသူမြတ်လုံးတို့ရဲ့ကောင်းမြတ်တဲ့ကြွေးကြော်တန်ကိုပါသထာသုံးကြိမ်သုံးဝါနှုတ်မြဟာ၍ကောင်းစွာမသွေကျွေးရင်လိုက်ကြလီကုန်ရသည်